어, 근데 그 원내상가하냐가 있는 게 있느냐, 빵우 있는 자는 그거 봐. 그리고, 어, 그쪽 이래 논개를 누가, 마루, 말에 잔에 미래에 쓰라야, 어, 또 있나, 이거로. 이소다 논개를 누리야, 우라 이라 뜨니. 아이가 주니야, 마, 추도, 마미 쓰라. 우라 왜 뜨니, 이라 뜨니, 어, 어, 또나 왜 뜨니, 흑담 뜨니, 어, 네, 흑담 왜 뜨니, 우람 뜨니. 你说都押金都是这样啊？不如国外不然意大利，还像你不如说张力是吧？你吃不，你吃不标准的嘛？都包也不要的，但是今年是啊，今年嘛，他妈都荷兰的嘛，这样的嘛，是吧？他妈都你不拿标的，因为都给包了，今年是的荷兰的哦，你那嘛那多高？可能得穿那多高？而且穿那多高？我给不给他那个了吧？有被定的也是我打的，不然买过去蛮好吧？代表这里把我进的都到那边，你那嘛吃吃主要我给不给他几对里面多定的是什么？打的不然买过去蛮好吧？还有怎么路的？不然买的牙膏，那可能那个定的嘛？还有那个裤袜肉，就业那可能定嘛的，就不然买的好啊的。这些可能的嘛嘞，这个嘛，我嘛是流行，怎么如那地方嘛，离温暖的，污染是生产线留下来的哦，那是流行哦，今年的玻璃是吧？对不对？好多那可能，污染是的玻璃的，你嘛嘞，不嘛是这个，你嘛是吧？哎呦，怎么如的今年嘛不呢？可不，是吧？怕嘞不？可不对的，是嘛？不买去多一个账户不的嘛，在公交办的，我们最近，我们他今年开始的是账户不的，你不的拿到账户，我嘛是你怎么如果你说这不的话，我们就可以嘛，因为哪里不的，是哪里，不劳地啊的是哪里的，他妈的什么哦，哎，不劳地啊，怎么这样来不的，天来几不的，不然你就最多的，不然见多的。乌鸦嘛，一抓的，一样嘛，不抓的。乌鸦不要抓的，啥都偏低，收入不孬，大滴滴。爸妈那些啥工人，半夜在家里就忙，我那做的路，不买生活费吧？哎呦，乌的宝马怕也稀巴的，乌的宝马，宝地啊，双安在地稀巴的，喏，大勒克那嘛，地勒克那个对嘛，不买去吧？地勒克那怕也收入，那地年年勒克那，养人的宝勒克那，哎呦，地。这波勒克纳，估计也这波勒克纳最多啊，我马上就回来。超多外国人，怎么了？问你你问哪里？你来这，这里你吃多呀？你来这，哦，哎呦，你体验压力嘛？怎么了？就表你，哦，那地方嘛，你体验压力不理他来吧？体验压力，你来吧？体验，我们那地方蛮好的啊，今年都去了。就是离婚哪样地来着？哎，你也不要管，离不起了。你哪样离婚哪里？离不起了，别管。那地方嘛，离也婚哪里？别。然后离别多的，离别多的是不要的。比如没有，今年见了我，我大概嘞，人脉多是好地方。那慢我那时候慢慢的，离婚哪里？婚内离的也别。提的提多的，提的离也别。慢弄慢点好的，他说。一切的利益嘛，道理有嘛就想的，勇敢你的道理是的，都想你的道理是的，你们你的道理是的，喏，哎，你的道理底，包了啊，你嘛有理有他吧，他妈的，我回来了，哎，道理底你的道理你哪是嘛有理，家里话要有，是的，就不能给，你知道吧？哎呦。你阿妈婆喏，乌拉人好比都大陆的啦，哎呦，乌色开里里，绿色开里里喏，金色开里里嘛，啊，不要嘞，好得的里面啊，他妈的，你阿妈听啊，不留手啊，你是阿弟，提升你职业习惯嘞，下一两年也好，都业绩嘞，是不是生意好嘞？你阿妈他妈的加一点，他妈是来加一万。今年嘛，加一点的，怎么嘞？将来我考虑两代表，确实嘞，今年嘛，他妈的双儿子在高，他妈的轮换的，怎么是不录取高嘞？是不？
ဟိုဝင်လေထွက်လေညမှာဝင်လေထွက်လေကိုသိတယ်ကျွန်တော်ဘာမှမသိတော့ဘူးလူကလည်းခါလုံးအိမ်ကြီးရောက်နေတယ်အပြင်ကတန်နေဘာမှမကြားတော့ဘူးလူကအဲ့ထက်မှရန်ကိုနာရကျင်တာလည်းမရှိတော့ဘူးနေတဲ့ပြီးတော့ဟိုကျွန်တော်တို့ဓမ္မတိတော်လာတာပေါ့နော်အဲ့လိုမျိုးဟိုလမ်းလွဲခဲ့တာမျိုးလည်းရှိခဲ့တယ်နော်အဲဒီချိန်မှာဒီတွေ့နေတဲ့ရှုတာတိတ်ပြီးတော့ suicide ပြတ်တက်ရှူနေတာပြန်ပြီးစရာရှိပါတယ်ချို့ဆိုလို့ရှင်ဝိရိယပုံပေါ့နော်တိတ်ကပ်ပြီးတော့အတင်းကတ်ထားတဲ့အခါကျတော့သဘောလေးတွေတွေ့ပေးနေတယ်လွန်သွားတာမျိုးတွေရှိပါတယ်တွေးဝင်လာတယ်စိတ်ပြန့်နေတယ်ဖြစ်တယ်အခါလေးလည်းမတွေ့လေးဖြစ်နေတယ်အဲ့တော့ဒီချိန်မှာနေ့စနစ်လိုပါလေကျမတို့ဒီဟိုဆရာတို့ညာရဲ့ပြားလေးကိုလည်းကျွန်တော်များအားဖြင့်နားကြက်ကြတယ်မမဆိုလို့တူပါတယ်ပြားစမ်းလို့ဝင်လို့ကြတယ်ပေါ့နော်ဒါပေမဲ့ဆရာတို့ကြီးတွေရဲ့ညာဆောင်အနေကျွန်တော်တို့ရဲ့ညာဆောင်အနေကိုခတ်နေတာပေါ့နော်ဆရာတို့ကြီးတွေကတော့ဟောတယ်ဒီလိုပဲဒီနေရာမှာဒီလိုလေးရှုဆိုပြီးကျွန်တော်တို့ကတွေ့ရတယ်လည်းတွေ့ခဲ့ကြတယ်ပေါ့နော်မတွေ့ရင်တွေ့ခဲ့ကြတာတော်ပြီးကြာခဲ့တယ်ပေါ့နော်အဲ့တော့ဒီနေရာမှာဆရာရဲ့နီးစနစ်ပေါ့နော်ဆရာရဲ့နီးစနစ်လေးကတော့အတော်ကြီးတောင်းပါလေအဲဒီလိုမျိုးပေါ့နော်ကျမတို့မြန်မာဘယ်လိုမျိုးလေးမြန်မာချင်းလာအောင်ပြောင်းလဲလေးလုပ်ရမလဲဆိုတော့ကျမတို့တွေ့နေတဲ့ခုနပူတဲ့ပူဆိုတဲ့ပူရဲ့ခိုက်လေးပေါ့နော်အဲအေးဆိုတဲ့အေးရဲ့ခိုက်လေးအဲ့မြန်မာကျမတို့ပူရအေးတာတော်တော်အဲတွန်းလာလေးကိုကျမတို့ထင်ရှားလာအောင်လုပ်ရအောင်ရှုခံထင်ရှားအောင်လုပ်ရအောင်ထင်ရှားမှာပဲဆက်ရှုလုပ်ရမယ်ရှုခံကိုထင်ရှားအောင်လုပ်ရမယ်ဆိုတော့ဒီရှုခံပေါ်မှာကျမတို့ပြဋိဆက်နေတာဖြစ်နေတယ်တိပြဋိလေးဆက်နေရပါမယ်။ပြဋိဆက်ခါထားပြရပါမယ်။ပြဋိကောင်းလာပြီဆိုလို့ရှိရင်တော့ရှင်းရှားလာပါပြီ။ဒီရှုခံရှင်းရှားလာပြီဆိုလို့ရှိရင်တော့စူးစမ်းမှုလိုပါလေ။ဒီညမှာစူးစိုက်တာတော့မဟုတ်ပါဘူး။စူးစမ်းတာပေါ့နော်။စူးစမ်းတာကိုပြဋိကလေးနဲ့စူးစမ်းတော့ပါမယ်။ပြဋိလေးနဲ့သူဘာသဘောလဲသူဘာသဘောလဲဆိုတာလေးကိုထည့်ပြီးတော့စူးစမ်းလိုက်မယ်ဆိုရင်ကျမတို့ကပြဋိလေးလည်းထားနေတယ်။ပြဋိရနဲ့တမာတိကလည်းညီညီနက်နက်ဖြစ်နေတယ်ဆိုလို့ရှိရင်ကျမတို့ဒီအဲ့ဒီမလွတ်ခဲ့ဘူးဆိုတော့နော်ဒီကြီးကြီးကြောင်းလေးဖောက်ပြန်မှုတွေကိုမြန်မာဖြည်းဖြည်းရှာရှာတွေ့နေဖြစ်ပါတယ်အဲ့လိုမှမတွေ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့တုံ့တန်ပါပေါ့နော်ပြီးပြီးတော့စိုက်နေနေလားကိုဘာမှားနေလို့ပေါ့နော်တွေးနေလို့လားရှာနေလို့လားပြန်တုံ့တန်ပါလေဒီချိန်မှာပြီးပြီးတော့အားစိုက်နေနေတယ်လို့ရှိရင်လေရီယာလီကများနေတာနည်းနည်းလေးshore in the moment kwa ji de ya ba ni tai kwa ji lo le chi chi ni kwa ji lo le ya ba ni ai kha cha yin shu kan amari a yoe bi shu kan nei ma ba ni ero tadi li ne kwa ji ya ba ni ero tadi li ya tamari ni nya twa de chi ni ma bo bo li li wo ti ni lou sha pyaung le di ma le wo ti ma ero tamaru di vipattana a yoe aman tei bi so lo shin mo ya li wo be a yoe man bi bo no ဆက်ခါဆက်ခါတွေ့အောင်လို့ကျမတို့ရရှုလို့စိတ်ကဒီဂရီယာတမာရီတွေပြီးပြီးတော့တောင်းနေစလို့ရှိနေတော့ဝိပဿနာဉာဏ်ကြောင့်အမှန်ကိုရောက်သွားပြီလို့ဆုံးနိုင်ပါလေဒီနေရာမှာကျမတို့ခုနတွေ့ခဲ့တဲ့အာယုံပေါ့နော်သဘောပေါ့နော်ဒီအာယုံကလေးကလည်းကြီးကြီးပါဒီအာယုံလေးကိုကျမတို့လွတ်မသွားဘူးကြီးကြီးပါလေအာယုံလေးလွတ်သွားပြီဆိုရင်ကျမတို့ဒီဝိပဿနာရှုတာအိမ်ကနေရှုရပါဘူးအာယုံနဲ့စိတ်ကတွဲတယ်ရှိရပါမယ်။အာယုံရှိမှလည်းစိတ်ရှိလို့ဆိုတော့အာယုံကိုဒီကြည့်တဲ့ key point ကိုပါတယ်။အဲခုနကပဲကျမနှုတ်ဆက်တော်ဖျားကြီးရဲ့တရားကိုကျမနားလိုက်တယ်။နှုတ်ဆက်တော်ဖျားကြီးရဲ့တရားကိုနားလိုက်တော့မှတော့ကျွန်တော်တော့တိတ်လေဆိုတော့ဒီနေရာမှာပေါ့နော်။ဆရာပြောတာလည်းတော့ kait နေတယ်။အဲကျမတို့ခန္ဓာနဲ့ဉာဏ်နဲ့အထက်ကြီးခန္ဓာနဲ့ဉာဏ်ကြားထဲမှာဘာမှမဝင်ဘူး။ရှိရပြနေတဲ့ခန္ဓာလေးပေါ့နောက်ကရှုစိတ်နဲ့စိတ်เนาะဘာမှမဝင်အောင်ပြင်ပြတာကြမ်းမဟုတ်အဆက်တည်းတွေ့ရတွေ့ရမှတ်ဆက်သွားတယ်ဆက်လို့ရပြောပါလေအဲ့လိုမှတ်သွားခြင်းအပြင်ကျွန်တော်တို့ဒီခုနပြောတဲ့မမြဲတဲ့ဘုံကြောင်းဖောက်ပြန်နေတော့ဒါလေးကိုသူကလက်တစ်ဖြစ်ဒီလက်တစ်ဖြစ်ဒီညမမြဲတဲ့ဘောအိစ္ဆပညာကိုသိလိုက်နေဆိုပြီးပညာဖြစ်တယ်ဗျာเนาะဒီပညာကြီးရဲ့အင်မတန်တန်ဖိုးကြီးပါတယ်အဲ့တော့ဒီဟာထက်ခါတလေးလေးသိပေါ့နော်မငဲတာကိုသိထက်ခါတလေးလေးသိလာတဲ့အခါမှာသူဒုက္ခကိုသိလာတယ်ပေါ့နော်ဒုက္ခသိလာတယ်အဲ့သူကတော့ဒုက္ခသစ္စာကိုပြောတော့ဒုက္ခသိလာတယ်အပြစ်မြင်တယ်
ကြာလာတဲ့အခါမှာယာယုပဲဒီမိစ္ဆာမိစ္ဆာမိစ္ဆာတို့ငွေတဲ့သဘောဝင်လာတယ်။ငွေတဲ့သဘောဝင်လာရင်တက်နှမှုဖြစ်နေတယ်။ဒါကိုလေသူကသူ့ရဲ့တစ္ဆာပွားရည်တော့တော့အဲ့လိုမျိုးဖြစ်လာပြီဆိုရင်ဟောတက်မှတ်မှုပြင်းနေစနောက်ဆုံးသူကလွမြောက်ချင်တယ်ပေါ့နော်။လွမြောက်သွားပြီးတဲ့အခါမှာအကျဉ်းမှုသဘောမျိုးရတစ္ဆာကိုစိုက်ပါလေတဲ့။အဲ့ဒါကြီးကခုနကတော့မြောက်ဆက်ပဲပြားတယ်။တရားကိုနားလိုက်ရတယ်။ဟိုဟိုပေါ့မှတ်သားထားလိုက်ရလို့ဒီမှာဟိုထည့်ပြီးတော့ဒီမှာလက်ဆောင်ပေးပြီးပါတယ်။ပြီးတော့အခုကတော့ပေါ့နော်ဒီမှာဒီအူရမအူနာနဲ့ပူတဘောပေါ့နော်အဲ့ရမျိုးတက်တူပြီးတော့ဒီမှာရဲ့စဉ်းလေးချက်ကြည့်ရဒီမှာပဲညနာပါမယ်။နောက်ပြီးတော့ဒီမှာရဲ့ဓမ္မမောင်မားရဲ့ဓမ္မမိတ်ဆွေကိုဆက်ပြီးတော့စဉ်းလေးပြကြပါ။တခြားသောဓမ္မမိတ်ဆွေများလည်းမိတို့တွေ့ရှိခဲ့ပြီးပေါ့နော်ပို့ statement လေးပေါ့နော်မိကုံဖောက်တော်လို့အဲ့ဒါလေးအားလုံးဒီနေ့ညမှာလွတ်လွတ်လပ်လပ်ဆင်းရဲပြရပါတယ်။အခုဒေါ်ရီဖန်ကြည့်ဖြစ်ဒေါ်ရီဖန်စီတို့ဒီမှာဒီမှာအဖြစ်ဆင်းရဲပြီးဖြစ်ပေါ်ပါရှင်။ဟုတ်ကဲ့။ဟုတ်ကဲ့တွင်နေ။အဲမနည်းနည်းလေးဆက်ပြီးဆင်းရဲပြကြည့်ပါမယ်ရှင်။ဟုတ်ကဲ့။ကြားရလားမသိဘူးနော်။ကြားပါရှင်။ကြားရနော်။ဟုတ်ကဲ့။အဲဓမ္မမိတ်ဆွေအားလုံးလေးမင်္ဂလာပါ။ဒေါ်ရီနိုင်ကျေးဇူးတင်ပါတယ်။ဒေါ်ရီနိုင်အခုအစာပြောကြီးပြောသွားတဲ့ဟာလေးကခိုင်းလိုပဲပြည့်ပြည့်စုံစုံလေးเนาะဟိုတည်တည်တိတ်တိတ်တဲ့ဟာလေးတွေကိုအကုန်လုံးပါဝင်အောင်ပြောပြသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီခေါင်းစဉ်လေးကိုဆရာကြီးကဒီနေ့ပေးလိုက်တာဟာမနေ့ကလည်းဆရာကြီးကဒီခေါင်းစဉ်ကိုပဲအသေးစိတ်တည်တည်ချာချာဟိုကျမတို့အားလုံးကိုပေါ့เนาะမိတ်ဆွေအားလုံးကိုတည်အောင်ဆရာကြီးကဘယ်လိုတိုက်နေတည်တည်ချာချာအစာအဆုံးရှင်းပြသွားပါတယ်ဒါလေးကိုပဲထပ်ပြီးတော့ဒီနေ့ဓမ္မစကားဝိုင်းမှာထပ်ပြီးဆွေးနွေးစီခြင်းတဲ့ဘုံကတော့ဘယ်တော့အရေးကြီးလဲဆိုတာကိုလေဒါကိုအားလုံးသဘောပေါက်ကြမယ်ထင်ပါတယ်။ကျွန်မပြန်စဉ်းစားကြည့်တော့လေဟိုတချို့အချက်ကလေးတွေอ่ะပေါ့เนาะဒါကိုဆင်းနေခြင်းစရာဟိုဆင်းနေမာကွာပိတ်သွားတယ်စီကပိတ်သွားတယ်မာ။ဒါမင်းအချက်ဟုတ်ကဲ့ညာပါဘူးညာနော်ဟုတ်ကဲ့အဲ့တော့ဟိုဆရာကြီးလည်းမနေ့ကပြောခဲ့ပါတယ်။ကျွန်မတို့လေဒါတွေကဖြစ်ခဲ့တယ်ပေါ့เนาะကျွန်မတို့အပါဝင်ပေါ့เนาะအခုလက်ရှိဒီမှာဒီ zoom ဓမ္မရုံမှာရှိနေကြတယ်ဓမ္မမိတ်ဆွေတွေပေါ့เนาะနေ့ဒီကျမတို့ဆရာကြီးနဲ့ဒီ Q&A section တွေတရားရှောက်ကြတဲ့နေရာတွေမှာဟိုလေးလာတုံ့တက်မိတလောက်ကပေါ့เนาะဒီနေရာလေးပေါ့เนาะသဘောလေးကိုသဘောပေါက်ဖို့နေရာလေးอ่ะအဲနည်းနည်းလေးပေါ့เนาะအခက်အခဲလေးတွေဖြစ်နေကြတာကိုလေဟိုအားလုံးပေါ့เนาะတွေ့ရှိနေရတယ်ပေါ့เนาะဟိုဒီနေရာလေးอ่ะတကယ်အခုအရေးကြီးတဲ့နေရာလေးဖြစ်ပါတယ်เนาะဒါကြောင့်မို့လို့လေဒီနေရာလေးကိုမကျဉ်းရင်ဆရာကြီးလည်းခဏခဏပြောပါတယ်ရှေ့ကိုဆက်ဖို့တော်တော်လေးအခက်ခဲရှိပါတယ်လောလောဆယ်မှာလေဒီနေရာလေးကိုပေါ့เนาะဟိုသဘောပေါက်တဲ့တွေလည်းပေါက်ကြပါတယ်ခုနဒွိုင်းနိုင်လည်းပြောသွားပါတယ်ဒီနေရာမှာတကယ်ကိုကျမတို့ကိုယ်တိုင်လည်းအများကြီးကြားခဲ့တယ်ဒွိုင်းနိုင်ကမှကြားခဲ့တာကျမဆိုတွေ့ကိုမတွေ့ခဲ့တာဒီသဘောဆိုတာကိုလေဟိုသဘောဆိုတာဘာလဲဆိုတာသဘောမပေါက်လို့အဲ့ချိန်တော့ဆရာကြီးလည်းသိမမီးရတော့အဲ့လိုအချင်းချင်းပေါ့เนาะလည်းတော့မေးလိုက်အဲ့တော့ဒီခိုင်တော့မေးလိုက်အဲ့လိုနဲ့ဖြတ်တန်းခဲ့ရတာကြီးအများကြီးလေးရှိခဲ့တဲ့ကြောင်အားလုံးတော့သမမိတ်ဆွေတွေကိုလေအဲတပည့်တော်အားလုံးဖြတ်တန်းခဲ့ရတဲ့အတွေ့အကြုံလေးတွေနဲ့ရှင်ပြီးတော့เนาะဟိုပို့ပြီးတော့သိသိစီခြင်းနဲ့ပြကြောင်တော့ဒီကောင်းစဉ်လို့ဆက်ပြီးဆွေးနွေးဖို့ဖြစ်ပါတယ်အဲ့တော့ခုနကဒွိုင်းနိုင်ပြောခဲ့တယ်လို့ပဲเนาะကျမတို့ကတရားထုတ်တဲ့အခါမှာပေါ့เนาะဘယ်တော့တရားထုတ်တယ်ဆိုတာအားလုံးလည်းသိပြီးသားပါတကယ်တော့ကိုယ်အမှရှိနေတဲ့သဘောတဘာဝကြီးပေါ့เนาะအဲ့အရာကိုတပည့်တော်အမှန်တိုင်းဘယ်လိုပြောသွားလဲမသိဘူးအဲခဏလေးနော်ဘယ်လိုတော့ရပြီရပြီကြားလားမသိဘူးနော်ဘာပြောလဲဟယ်လိုကြားရတယ်မမကောင်းကောင်းကြားရပါဘူးကြားရတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါကွန်ပျူတာဒီနေ့ဒီနေ့ထော်ရင်းနဲ့ကွန်ပျူတာအနောက်မထောက်ခွင့်နဲ့ကျွန်မကွန်ပျူတာလားနောက်ထပ်ပြအဲ့တော့ကိုယ်အမှရှိတဲ့သဘောတဘာဝတွေကိုကျွန်မတို့ကအမှန်တိုင်းပြည့်ပြည့်စုံစုံသိအောင်ကျွန်မတို့ကအဲရှုကျင့်ကြတာပေါ့နော်ရှုကျင့်ကြတော့ကိုယ်အမှရှိတဲ့အမှန်တိုင်းသိဖို့မော်ဒီသဘောတဘာဝတွေအမှန်တိုင်းသိဖို့အတွက်ကဒီကျွန်မတို့ကဒီအာယုံကိုပေါ့နော်အာယုံကိုအခြေခံပြီးတော့တတိလေးကိုခုနတော့အင်းနေပြောသလိုပဲဆက်ခါဆက်ခါအဆက်မပြတ်ကလေးပေါ့နော်တနေရာရမှာပေါ့တတိလေးကိုဆက်ခါဆက်ခါထားခြင်းအပြင်အခုဖြစ်စေဖြစ်ခိုက်ပေါ့နော်ဒီပြစ်ဆုတ်ပံတဲ့တဲ့ဒီမှာရှိနေတဲ့အရာလေးတွေကိုကျမတို့ကဆွဆွဲမြဲမြဲလေးသိအောင်လှုပ်လာကြတယ်အဲ့ဒီအနေနဲ့တစ်ဆင့်ကျမတို့ကတမာတိလေးတွေရရှိလာတယ်ပေါ့နော်
ရှိလာတယ်။တမားကြီးလေးရရှိလာတဲ့အခါမှာစပြီးတော့ရုပ်သဘောလေးတွေကိုစတွေ့လာတယ်ပေါ့နော်။စတွေ့လာတဲ့အခါမှာဟိုဆရာကြီးလည်းမင်းကပြောပါတယ်။ဘယ်သူမှရုပ်သဘောရုပ်တစ်ခါရှင်းရှင်းလင်းလင်းပေါ့နော်။ပရမတ်ဆိုင်အောင်ထင်ထင်လင်းလင်းကြီးစတွေ့တယ်ဆိုတာကမရှိသလောက်ပါပဲ။စတွေ့တာနဲ့ပဲပုံသဏ္ဍာန်လေးတွေနဲ့ရောရောပြီးကျမတို့ကတွေ့ကြတာပေါ့နော်။ရုပ်သဘောလေးကိုတွေ့ကြတယ်။အဲ့မှာရုပ်ကလေးတွေကိုစတွေ့လာတဲ့အခါမှာပေါ့နော်ဒါ sensation လို့ကျမတို့ဟိုခေါ်ဝါသုံးဆွဲနေကြတယ်ပေါ့နော်ရုပ်ကသဘောလေးဖြစ်တဲ့ပူတဲ့သဘောတင်းတဲ့သဘောတိုးတဲ့သဘောလေးတွေပေါ့နော်ဒါလေးတွေကိုစပြီးတော့ကျမတို့ရဲ့ဒီရှေ့တင်ရှေ့တဲ့သမားလေးအားလေးတွေနဲ့စပြီးတွေ့လာတယ်ပေါ့နော်စတွေ့လာတဲ့အခါကျရင်ကျမတို့ကအဲ့တော့ဒါစတွေ့တဲ့အခါကျတော့တွေ့တဲ့အခါမှာပေါ့နော်လူရအဲ့လိုပေါ့တွေ့တော့ဝင်းတာသွားကြတာပေါ့နော်ဝင်းတာသွားတဲ့ဒါစတွေ့ပြီပေါ့နော်အဲ့တော့ကြားကလည်းကြားပူးထားကြတယ်ပေါ့နော်ဒါကိုတွေ့ပြီးလို့ရှိရင်ဒါလေးတွေကအဲနောက်ပိုင်းကျလို့ရှိရင်ဒါဖြစ်တယ်ပြက်သွားတယ်ပေါ့နော်အဲဒါပျောက်သွားတယ်ပေါ့အဲ့လိုတွေ့ပြီးထားတဲ့ခါကျတော့ဟိုကြောက်ထားတဲ့ခါကျတော့စိတ်ကအဲ့လိုအာရုံရောက်တဲ့အခါလေးရှိတယ်ပေါ့နော်ဒါလေးကိုကြိုပြီးတော့သိကျင်တဲ့အခါလေးရှိတဲ့ခါကျတော့တခါတလေမှစိတ်ကအဲ့လိုပေါ့နော်လောပြီးတော့ရှေ့ကိုပေါ့နော်ကြိုယူပြီးတော့ရှာတတ်တာလေးရှိသွားတတ်ပါတယ်တကယ်တော့ဒီပူတဲ့သဘောလေးတွေကိုစပြီးတွေ့တဲ့ဟာကအဲတမားရီကောင်းလို့စာရီဖြစ်လာတဲ့အတွက်ကြောင့်ဒါတမထအာယုံမေရှိပါသေးတယ်ဝိပဿနာကိုမရောက်သေးပါဘူးပေါ့နော်အဲ့တော့ကျမတို့ကသဘောလက္ခဏာပေါ့နော်သဘောလက္ခဏာကိုတွေ့အောင်တစ်ခုခုကိုကျမတို့ကအာယုံကိုတွေ့ပြီးဆိုတာနဲ့ပေါ့နော်သူ့ကိုဘာသဘောလေးဆိုတာကိုဆက်ပြီးတော့ကြည့်ရမှာဖြစ်ပါတယ်အဲ့တော့ပူရာနဲ့ပူတဲ့သဘောပေါ့နော်ဘာခြားနားလေးပေါ့နော်ခုနကပြောသူပူရာကတော့ပူရာကိုပဲတွေ့နေတယ်တွေ့နေတယ်ဆိုတော့ဒါလေးကပြည့်ညတ်သဘောလေးပဲဖြစ်တယ်အဲ့တော့ပူရာပူတဲ့သဘောမဟုတ်ဘူးလားဆိုတော့ဟုတ်တော့ဟုတ်ပါတယ်နော်ဒါပေမဲ့ပူတဲ့သဘောမှာနောက်ထပ်လက္ခဏာလေးတွေထပ်ပြီးရှိနေသေးတယ်ဆိုတာကိုကျမတို့ကသတိပြုရမှာပါဒီလက္ခဏာလေးကိုလည်းဆက်ပြီးတွေ့အောင်ကျမတို့ကဟိုထပ်ပြီးတော့ပေါ့နော်ဟိုစူးစိုက်ပြီးတော့ဟိုကြည့်ရမှာဖြစ်ပါတယ်စူးစမ်းပြီးကြည့်ရမှာပေါ့နော်အဲ့တော့ပူတဲ့သဘောမှာနောက်ထပ်ဗာလက္ခဏာလေးရှိတာလေဆိုရင်ပူတဲ့သဘောဟာတကယ်တမ်းကျမတို့ကတရားရှုမှတ်တဲ့အခါမှာဟိုဉာဏ်ဖြစ်ဖို့ဟာပရမတ်ပေါ့နော်ပရမတ်အမြင်ပရမတ်ဆိုက်ဖို့အတွက်ဉာဏ်ကြည့်ရမှာဖြစ်ပါတယ်ဒါမှမဟုတ်လို့ပရမတ်ကမဖောက်မပြန်မှန်ကန်တဲ့သဘောဆိုတဲ့အတိုင်းပဲเนาะပူရပူရာပဲဖြစ်ပေါ့ဒါပူရာဥပမာပေးလို့ပါဘယ်နေရာမှာဖြစ်ပူရာပဲဖြစ်တင်းတာဖြစ်တိုးတာဖြစ်ပေါ့เนาะဒီတစ်ခုခုဒီသဘောလေးတွေမှာသူတို့ရဲ့ပေါ့เนาะဒီပို့ပိုင်းသဘာဝလက္ခဏာလေးတွေဖြစ်တဲ့လက္ခဏာလေးတွေရှိကြတာပေါ့เนาะဒါကတော့ဗာလဲဆိုရင်အမြဲတမ်းမတည်မငြိမ်ဘူးဖောက်ပြန်နေတယ်ပြောင်းလဲနေလို့ဆိုတဲ့သဘောလေးပေါ့เนาะဒီသဘောလေးတွေကိုတွေ့ရမှာဖြစ်ပါတယ်เนาะဒါကြောင့်မို့ဒီသဘောလေးတွေကိုတွေ့အောင်ကျမတို့ကရှုမှန်ကြည့်နိုင်တဲ့အခါကျတော့မှသာဝိပဿနာအနေနဲ့ကိုကိုးနိုင်မှာဖြစ်ပါတယ်ပေါ့เนาะအဲ့တော့ဒီသဘောလေးတွေကိုမြင်နိုင်ဖို့အတွက်ကကျမတို့ကဒီသမာဓိပေါ့เนาะသမာဓိလေးနဲ့ဒီတွေ့တယ်ပေါ့เนาะဒီအရှုခံသဘောလေးကိုထင်ရှားအောင်ကိုယ့်ရဲ့ပေါ့တတိသမာဓိလေးကိုပေါ့เนาะစက္ခထားခြင်းအပြင်ပရိယာနဲ့ဒီသမားလေးနဲ့ပေါ့နော်တတိလေးနဲ့နော်ညီညွတ်ညတ်တာနေတဲ့အခါမှာဒီရှုခံလေးကိုပို့ပြီးထင်ရှားလာအောင်ကျမတို့ကအာရုံပြုပြီးတော့ရှုမှတ်မှာဖြစ်ပါတယ်နော်ဒါသမားလေးအောင်လေးရတက်လာတက်လာနေညာဒါလေးကပို့ပြီးတော့ထင်ရှားလာမှာပေါ့နော်အဲ့လိုထင်ရှားလာပြီးတော့မှဒီပို့ဒီမှာပေါ့နော်ဒီသူ့ရဲ့မမြဲတဲ့မတည်ငြိမ်တဲ့အဖောက်ပြန်နေတဲ့သဘောလေးကိုကျမတို့ကမြင်အောင်ကြည့်ရမှာဖြစ်ပါတယ်အဲ့တော့ဗာလေးကြီးလေဆိုတော့ပြောင်းသွားတာပေါ့နော်ပြောင်းသွားတာပေါ့ပြောင်းသွားတာပေါ့အဲ့ပြောင်းသွားတဲ့ဆိုရင်နေရာမှာပေါ့နော်ဓမ္မမိတ်ဆွေတို့အနေနဲ့ကျမကအဲစေတနာလေးနဲ့ပေါ့နော်မြင်နာလေးကိုတုံ့ပြန်ရရင်နော်အဲ့နေရာမှာအများစုကအနည်းငယ်ယောနေတာလေးကိုပေါ့နော်စိတ်ထဲမှာယောနေတာလေးကိုအဲတွေ့ပြီတယ်ပေါ့နော်ကျမတို့အားလုံးဓမ္မမိတ်ဆွေအားလုံးပေါ့နော်ကျမတို့ဓမ္မမှာတွေ့ပြီတယ်ဆိုတော့ပြောင်းသွားတယ်ဆိုတာတချို့တွေကထင်တာကပူရာကနေအေးရာကိုပြောင်းသွားတယ်ဒါကိုပြောင်းသွားတာလို့ယူဆရပေါ့နော်တချို့ကလည်းပူရဲဆက်ကြည့်နေနဲ့ပျောက်သွားတယ်ပေါ့နော်ဒါကိုပြောင်းသွားတယ်လို့တချို့ကလည်းယူဆရပေါ့နော်တကယ်တော့ရုပ်သဘောရဲ့ပြောင်းလဲခြင်းသဘောဆိုတာဟာအဲပူရာလေးကိုတွေ့နေတွေ့နေတွေ့နေတယ်တွေ့နေရနေပြောနော်ပူတဲ့သဘောလေးဟာအဲအတိုးအဆုတ်ရှိတယ်အတက်အကျလေးရှိတယ်ပေါ့နော်စစချင်းတော့ပုံသဏ္ဍာန်လေးနဲ့ရောနေမှာဖြစ်ပါတယ်အဲ့တော့အတိုးအဆုတ်တက်ကြလေးရှိရဲ့တစ်ခါကလေးတိုင်းအဲခဏပြတ်သွားတယ်ပြီးတော့ပြန်ပေါ်လာတယ်အစားသဖြင့်ပေါ့နော်အဲ့လိုမျိုးရှိတယ်ပေါ့နော်ဒါပေမဲ့တစ်ခါလေးကြာရင်လည်းအဲဒါပေမဲ့တချို့လေးကြာတော့လေဘယ်လိုမြင်နေလဲဆိုတော့အပြင်လိုက်ကြည့်ပူနေတယ်အမြောင်းလိုက်ကြည့်ပူနေတယ်ပေါ့နော်ဒါကြီးကိုကြည့်တယ်ဖြင်းနဲ့ပြတ်သွားတယ်ဆိုတော့ဒါကတော့အဲ့လိုပေါ့နော်ပြင်းရသဘောနဲ့ရောနေတာဖြစ်ပါတယ်နော်
အဲ့တော့တချို့ကလည်းပူရဲဆိုပူရာမာရင်အပြင်လိုက်ကြီးနဲ့ရက်ပြီးတော့ဖာဆက်ရှုရမှမသိတာဖြစ်တယ်เนาะအခုနကလို့ပူရာကလည်းအေးသွားတာကိုပြောင်းလဲရလို့ထင်သွားရလည်းရှိတယ်ပေါ့เนาะတကယ်တော့ပူရာကိုပြောင်းလဲရတဲ့ဆိုတဲ့သဘောကသူ့ရဲ့မတည်ငြိမ်တဲ့သဘောဖောက်ပြန်နေတဲ့သဘောမတည်ငြိမ်တဲ့သဘောတွေကိုဟိုကျွန်တော်တို့ကအဲ့ဒါလေးကိုမြင်အောင်ကြည့်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကိုမြင်အောင်ကြည့်နိုင်မှုတဲ့ပထမအရှုခံကထင်ရှားရမှာဖြစ်ပါတယ်เนาะအရှုခံလေးထင်ရှားပြီးရဲ့အခါကျတော့မှဘာလို့ဆိုအရှုခံမထင်ရှားပဲကြည့်လို့ရှိရင်ဒါပြောင်းလဲတဲ့သဘောကအမှန်အတိုင်းမတွေ့နိုင်ပါဘူးပေါ့နော်ဒါကြောင့်အဲ့ဒါကိုကြည့်ဖို့အတွက်နည်းကတော့ပထမဦးဆုံးကတော့ဒီအရှုခံလေးကိုထင်ရှားအောင်ကိုယ့်ရဲ့ပေါ့နော်ဒီသတိသမာဓိလေးကိုပေါ့နော်ဒီပို့ပြီးတော့ပေါ့နော်ခိုင်ခိုင်မာမာလေးနဲ့ဒီအရှုခံလေးကိုထင်ရှားအောင်ပထမဆုံးလုပ်အောင်ပါပေါ့နော်မထင်ရှားလို့ဆိုရင်တော့ကိုယ့်သမာဓိလေးလိုနေတာကိုပြန်ပြီးတော့ကိုယ်ကသိရမယ်တတိလိုနေလားဆိုတာကိုပြန်ပြီးတော့စစ်ဆေးရမယ်ပေါ့နော်ထင်ရှားပါရဲ့သားနဲ့မှဒီပြောင်းတဲ့သဘောကိုမတွေ့ဘူးဆိုလို့ရှင်ပေါ့နော်ပထမတော့ဆွဆိုက်ကြည့်ရထင်ရှားရတွေ့ရတွေ့ရဟာကိုပဲပြောင်းတဲ့သဘောကြည့်ရတမ်းပြီးတွေ့သွားတယ်ဆိုရင်ဒါအဆင်ပြေသွားတာပေါ့နော်ဒါမှန်ကန်တယ်ပေါ့ဒါလေးကိုပဲဆက်ပြီးရှုမှတ်သွားမယ်ပေါ့နော်အရှုခံကိုထင်ထင်ရှားရှားတွေ့ပါရက်နဲ့ဒီပြောင်းတဲ့သဘောလေးကိုကျမတို့ကအဲမမြင်ဘူးရှုလို့မရဘူးဆိုလို့ရှိရင်တော့အဲကိုယ့်ဘက်ကတစ်ခုခုလဲမှန်းနေပေါ့နော်အဲ့မှာမနေ့ဆရာကြီးလည်းတရားပြောသွားပါတယ်အဲ့ချိန်မှာဖြစ်တတ်တာကတော့ခုနကတော့ပြောခဲ့လို့သတိနဲ့တမာရီဝရိယပေါ့နော်ဒီဟာလေးအင်ဒရီမမြင်ညွတ်တာပေါ့နော်အများစုဖြစ်တတ်တာကတော့ကိုယ်ကရှေ့ကိုတွေ့ချင်တဲ့စိတ်ကလေးနဲ့လောပြီးတော့အတင်းကပ်ပြီးကြည့်မိတာပေါ့နော်ဆိုတော့ဝရိယလွန်ခဲ့တဲ့သဘောလေးပေါ့နော်ဒါမှမဟုတ်ဝရိယလွန်ခဲ့တဲ့သဘောမှမဟုတ်လို့ဒါဆိုစတာဆိုရင်တော့နည်းနည်းလေးဝရိယလေးကိုပြန်လျှော့ပြီးတော့ပေါ့နော်မင်းလေးကျမတို့ကဟွာပြီးတော့နောက်ကလေးကိုဆုတ်ပြီးတော့ကြည့်တဲ့လေမင်းရဆရာကြီးပြပြချာချာပြင်သွားတော့เนาะအဲ့တော့အဲ့အဆင့်လေးကိုပေါ့เนาะအဆင့်မကျော်ပဲနဲ့ပေါ့เนาะတဆင့်ပြီးတဆင့်တဆင့်ပြီးတဆင့်ပေါ့เนาะမှန်မှန်ကန်ကန်လေးကြည့်တတ်အောင်လို့ဒါမှမဟုတ်ဆရာကြီးကဒီနေ့ကိုပေါ့เนาะဒါလေးကိုပြန်ပြီးတော့ဘယ်လိုဆွေးနွေးစီခြင်းလဲလို့ဘယ်လိုအဲ့လိုသဘောပေါက်ပါတယ်အဲ့တော့ဒါလေးကိုနည်းပြန်ချုပ်ဝင်ပထမတော့ပေါ့เนาะဒီမြင်တဲ့အာယုံလေးရှိတယ်ပေါ့เนาะဒီအာယုံလေးကိုထင်ရှားအောင်ပထမကြည့်မယ်ဆက်ခါကြည့်နေဆက်ပြီးသိလာပြီးထင်ရှားလာပြီဆိုလို့ရှိရင်เนาะဒီပြောင်းလဲတဲ့သဘောလေးကိုကြည့်မယ်ပေါ့เนาะထင်ရှားလဲထင်ရှားလဲပြောင်းလဲတဲ့သဘောကိုတန်းတွေ့ရင်အဲဒါဆက်ပြီးတော့ရှုမယ်ထင်ရှားပါရဲ့သားနဲ့မတွေ့လို့ရှိရင်เนาะဝိရိယနည်းနည်းလေးများနေတယ်ပေါ့เนาะဒါတိတ်ကတ်မကြည့်ဘဲနဲ့အနည်းငယ်ခွာပြီးတော့ပေါ့เนาะကြည့်ပြီးစူးစမ်းမှုလုပ်ပါတယ်ပေါ့เนาะဒါလေးကိုအရေးကြီးတာကတော့ဒီနေရာမှာတည်တည်ချာချာကိုကပတ်မနေရှိမှာပဲရှေ့ကိုဆက်ပြီးတော့ပေါ့နော်ဒါဆက်ပြီးတော့ဒီတဲ့တဲ့တိပြီးတော့မရှိတဲ့သဘောလေးပေါ့နော်တဲ့တဲ့တိပြီးမရှိတဲ့သဘောလေးကိုတွင်းနိုင်မှာဖြစ်တဲ့အတွက်ဒီနေရာလေးကိုချိန်ဖန်များဆိုတာချိန်ဖန်များဆိုတာစိတ်ရှင်လက်ရှိလေ့ကျင့်မှုလိုပါတယ်လို့ဆရာကြီးကမနေ့ကတည်တည်ချာချာလမ်းညွှန်သွားပါတယ်ပေါ့နော်အဲ့ဒါလေးကိုဘယ်ကျွန်မကလေဒီနေ့အဲ့ဒါလေးကိုဘယ်ဟိုပြန်ပြီးတော့ပေါ့ဆွေးနွေးချင်ပါတယ်အဲ့ကျမတို့ရဲ့ဒီဓမ္မမိတ်ဆွေများကလည်းဒီနေရာမှာပေါ့နော်ဟိုအများကြီးကိုယ့်ရဲ့အတွေ့အကြုံလေးရှိမှာပါအခက်အခဲရှိရလည်းရှိမယ်ကြုံလွားသွားနိုင်တဲ့လူလည်းရှိမယ်ပေါ့နော်အဲမနေ့ကဆရာကြီးပြောသွားတဲ့ပုံမှန်လေးဘယ်လိုမျိုးကိုသဘောပေါက်တယ်ဆိုတာလေးတွေလေအဲကျမတို့တွေကိုပြန်ပြီးဆွေးနွေးပေးစေချင်ပါတယ်ဒါမှကျမတို့ဝင်ဆွေးနွေးတဲ့အခါမှာအဖြေတစ်ခုကိုပို့ပြီးထုတ်နိုင်မှာပေါ့နော်အဲ့တော့ပူရာကိုတွေ့တဲ့အာယုံကနေပူသဘောလေးကိုတွေ့နေပူသဘောလေးကိုတွေ့တဲ့အခါကျတော့မှသာနောက်ပိုင်းမှာပူပူချင်းတည်တယ်တည်ပြီးမရှိတဲ့သဘောလေးကိုတန်းတွေ့တယ်အဲအဲ့လိုမျိုးပေါ့နော်ဒါဆိုရုပ်ကဲ့ပရမတ်သဘောအကုန်အစင်အပြည့်အစုံတည်တဲ့အဆင့်ကိုတဖြည်းနဲ့တက်လာမှာပေါ့နော်ဒါကိုဒီနေရာမှာစိတ်ရှည်ရမယ်စနစ်မှားမယ်အဆင့်မကျော်ရဘူးဆိုတာလေးတွေကိုလေဆရာရဲ့ပေးချလက်ညှိထားပါတယ်ဆိုတာလေးကိုတပည့်တော်နားလေတော့ခလေဒီမှာပြန်ပြီးဆွေးနွေးပြရစီဒါလေးနဲ့ပဲတို့ရောနေကုန်ချုပ်ပါတယ်ဓမ္မမိတ်ဆွေများပဲကလည်းပြန်ပြီးဆွေးနွေးပြဖို့အနှွင့်ညွတ်ဖိတ်ခေါ်ပါလေပြည့်စုံတင်ပါရှင်ကျွန်တော်တော့ဒီနေ့ဓမ္မမိတ်ဆွေတွေကနေပြီးတော့ရင်မမအပူပြန်လိုက်ကြီးကိုတကယ်ကိုပဲကြိုးကြိုးစားစားအားထုတ်တယ်ကျွန်တော်တို့ရဲ့ဓမ္မမိတ်ဆွေတယောက်ကျွန်တော်ဖိတ်ကြပါရစီမတော်ခင်တန်းရှိန်ရင်ပတ်ကြီးမှာအပူပြင်အာယုံကြီးကိုတခင်သန်းချိန်ကိုမိုက်လေးဖွင့်ပေးပါအောင်အပူပြင်လိုက်ကြီးကိုအပူပြင်လိုက်အာယုံကြီးကိုသဘောတွေ့အောင်ပြောင်းလိုက်ပြီလားမှဆွေးနွေးပါအောင်နော်ဒေါက်တာတော်ကြီးနိုင်လို့ဒုစနေသေးပါပဲဟုတ်ကဲ့ပါမှဟုတ်ဆွေးနွေးပေးပါအောင်မှဒီဟိုပထမဆက်ဆက်တော့ကလေဟိုကျမဒီနိုဗ ెంబర్ ဆက်တော့ကတော့အဲ့ဒီဟိုဒီဟိုတ
တော်တော်လေးတော့စပိုင်းလေးမှာတော့တော်လေးအထိရောက်သွားတယ်ဒါပေမဲ့ဟိုအဲ့ဒီနောက်ပိုင်းမှာမှအဲတအားကတ်လိုက်တဲ့ခါကျတော့တင်းနာရီဖြစ်လာတဲ့နောက်ပိုင်းမှာကိုကပြန်လျှော့လိုက်ရတဲ့အပိုင်းကိုရောက်သွားတာပေါ့နော်ပြန်လျှော့လိုက်ရတဲ့အပိုင်းရောက်သွားတာပေါ့ပြန်လျှော့ပြီးမှပြန်စူးစမ်းပြီးဒီကြည့်နေစေပါပဲပြန်စူးစမ်းပြီးကြည့်နေစေပါပဲအဲ့ဒီမှာမှအဲပါတွေ့လာရလဲဆိုတော့ရှင်ဘက်မှာပူရာလေးတွေကိုစသတိထားမိလာတယ်သတိထားမိလာရကနေပြီးတော့မှနောက်တော့ဟိုအဲ့ဒီကနေမှဘာသဘောလေးတွေတွေ့မလဲဆိုတော့တစ်ချက်သတိထားပါအောင်ဆိုတော့ပူသဘောလေးကနေပြီးတော့မှသတိထားလိုက်တဲ့အခါမှာပူရာကြီးကပူပြီးမှတင်းလာတယ်တင်းလာပြီးတော့မှနောက်ဆရာကြီးကနေပြီးတော့မှဒီဟာပုံမှန်ပြောင်းလဲမှုတွေရှိတယ်ဟိုသဘောတင်းသဘောတူသဘောတွေကပြောင်းလဲမှုရှိတယ်အများတိုင်းပဲတည်မနေဘူးဟိုဖြစ်ပြီးပြတ်တယ်ဒါကြောင့်မလို့အဲ့ဒီဟာကိုလည်းဆက်ပြီးတော့မှသဘောလေးထည့်ပါအောင်ဆိုတော့သဘောလေးထည့်တော့ပူရာကြီးကတော့တအားကြီးကိုတက်လာတော့ပဲ ਨੇ ငြိမ်းသွားတယ်ရင်းသွားပြီးတော့အဲ့ဒီနေရာမှာပြောင်းလာလို့ဘာလို့တော့ဟိုတင်းတင်းရှားရှားကြီးကိုမတွေ့ရဘူးရော့သွားတဲ့သဘောမှာပဲရက်နေသေးတယ်ဟိုအေးတဲ့သဘောရော့တဲ့သဘောအဲ့ဒီအဆင့်ကြီးတော့မရောက်သေးပါဘူးဟုတ်ကဲ့ပါအမမရဲ့ဆွေးနွေးမှုတွေကအရင်ပဲကောင်းပါတယ်အရင်ပဲကောင်းပါတယ်အဲ့ဒီနေရာလေးမှာအမကိုရှုမှတ်မှုပေါ်မှာသဘောထားလေးထားဖို့ ਨੇလူရင်းရောက်သွားဖို့တဲ့မတ်တော်တော်ကြီးနိုင်တဲ့တော်ခင်သန်းစင်ကိုဆွနေပြပါအောင်မတ်တော်ကြီးရိုင်းဟုတ်တော်ခင်သန်းရှင်ကိုဆွနေပြပါအောင်မတ်တော်ခင်သန်းရှင်ရည်ဟိုပူလာကိုတွေ့လာပြီဆိုတော့ဒီဥစ္စာလက္ခဏာတော့ထင်ရှားလာတဲ့ပုံပေါ့နော်ဒီနေ့တစ်ခါတွေ့တာဟုတ်တယ်သူကအဲ့လိုမျိုးစိုက်ကြည့်နေဆိုပြီးသတိပရိယာတမားတွေကတော့ထင်ရှားလာတယ်ထင်ရှားလာပြီဆိုလို့ရှိရင်တော့စူဇန်ပါဆိုတာခုနဆရာပြောရဲ့သဘောထားလေးလေးထည့်စူလေစူဇန်ပေါ့နော်သဘောထားလေးထည့်ပြီးစူဇန်လိုက်တဲ့အခါကျတော့ဟိုတအားကြီးမခံနေရနိုင်ဘူးဒါတော့မဟုတ်ဘူးဒါပေမဲ့အဲ့နေရာမှာတော့ဒီမှာထင်ပါလေအဲသတိဝိရိယတမာတိကိုမျှတသွားပြီးညှို့သွားပြီးဆိုတော့မှကြောင်းလဲမှုကိုတွေ့ပြီးတွေ့ပြီးကွာအခုကတော့နည်းနည်းလေးပေါ့နော်တစ်ခုခုလေးပေါ့တမာတိလေးနည်းနည်းလေးလူကောင်းလို့မယ်အဲသဘောထားလေးကတော့ထည့်လိုက်ပြီပေါ့နော်ဟုတ်ကဲ့မှာဝိရိယလေးကလည်းနည်းနည်းစိုက်တာလေးကိုလည်းနည်းနည်းလေးပြန်ခွာမယ်မတွေ့သေးလို့ရှိရင်နည်းနည်းပြန်တက်မယ်အဲသဘောထားလေးထည့်ကတ်လိုက်ခွာလိုက်ကတ်လိုက်ခွာလိုက်ပေါ့နော်အဲ့လိုလေးပဲကိုဒီပါပေါ့ကိုရဲ့ရှုစိတ်ကလေးကိုကိုပန်းနဲ့တလို့ကင်ွယ်ပြီးတော့အဲကိုပိုင်တာပဲလေအဲ့ချိန်မှာကိုပဲပိုင်တယ်ဟုတ်ကဲ့ကိုကကိုကဒါပေမဲ့ဘဲဟာကအခဏလေးဖြတ်ပြောတာတော့မဟုတ်ပါဘူးဟုတ်ဟုတ်ဒါပေမဲ့ဘဲဟာမှာတော့သွားထူချမှုရှိလဲဆိုတော့အဲ့ဝေဒနာတက်လာတဲ့အခါမှာလေဒူးမှဝေဒနာတက်လာတဲ့အခါမှာမခံမရနိုင်အောင်ဝေဒနာတက်လာတဲ့အခါမှာအဲ့တက်လာတဲ့ဝေဒနာကိုတက်လာတဲ့ဝေဒနာလေးပုံမှာသွားပြမဟိုဘာသဘောလဲဘာသဘောလဲဆိုပြီးတော့စူးစမ်းလိုက်တဲ့အခါမှာအဲ့ဝေဒနာကတော့လုံးလုံးကိုယော့ချသွားပြီးတော့မှဟိုနေတော်တော်လေးနေနိုင်တယ်တော်တော်လေးပျောက်တဲ့အဆင့်တော့မဟုတ်ဘူးဝေဒနာပျောက်တဲ့အဆင့်တော့လုံးဝမဟုတ်ဘူးဒါပေမဲ့တော်တော်ကိုဟိုနေနိုင်သွားတယ်နေနိုင်သွားတယ်အဲ့ဒါလေးကတော့ထူးခြားမှုတော့ရှိတယ်ကဝိညာဉ်ပေါ်မှာထားတဲ့အမရဲ့သဘောထားမှန်တယ်လို့ပေါ့နော်ဒီမှာထားတဲ့တမာတိလေးရယ်တမာတိလေးရယ်ရှိနေတယ်တမာတိအရင်းခံလေးရယ်ရှိနေတယ်ဝိညာဉ်ပေါ်မှာရမယ်သဘောထားလေးရယ်ရှိနေတယ်ပေါ့နော်အဲ့တော့ဝိညာဉ်လေးကပူချင်ချိုင်းတော့ဝိညာဉ်ကိုရောက်သွားမှာပေါ့ဒီတန်နံပေါ့နော်အဲတကယ်ဟိုဆိုလို့ရှိရင်တော့ကိုယ့်ဘက်မှာအခုသဘောလေးသိနေပြီသူ့ကိုစူးစမ်းလို့ပဲအဲဟိုကပေါ့ကိုကစဉ်းပြေနေပြီဆိုလို့ရှိရင်တော့ဒီနေရာလေးကတော့အောက်ဆုံးပဲပေါ့နော်ဒါပေမဲ့လေကိုတင်ရှားလာတယ်ကိုစိတ်ကရောက်သွားတယ်ဆိုတော့တန်းနိုင်ဘူးဒါပေမဲ့ကြည့်ရတာကတော့ဝိညာဉ်ကိုဝိညာဉ်ပေါ်မှာကိုယ့်ရဲ့တုံ့ပြန်မှုကကိုယ့်ရဲ့ကြည်ကွာပေါ့နော်အဲသူ့ကိုယ်မှာရှိတဲ့တမာတိအရင်းခံကြောင့်ဝိညာဉ်ပေါ်မှာထားတဲ့သဘောထားလေးကြောင့်ဝိညာဉ်ခံစားသွားရတယ်ဆက်ပါတယ်ဟုတ်ကဲ့ဒါပဲပြောပေါ့နော်သတိဝိရိယတမာတိကတော့တော်တော်လေးဆိုတော့ကောင်းနေပါပြီအစီအပြေနေပါပြီပြေဖို့ကလည်းတဲတဲလေးပဲလူပါတော့လို့သဘောထားလေးတောင်းလေးဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျိုးစားတယ်ကျိုးစားပါတယ်ဟုတ်ရှင်းပြပါတယ်အားတော့မရပါဘူးကိုကိုဟုတ်ကဲ့လောက်ခံနေအင်တာဝင်းနေတစ်ဖက်နေဆိုတော့ဟုတ်ကဲ့
ီလိုပါပဲကျမတို့လည်းဒီလိုပါပဲကျမတို့လည်းကြာကြီးပါပဲဒီနေ့ကဆိုတစ်နှစ်လုံးပါတော့ကျမတို့လည်းဒီလိုပဲသိင်ပြီးတော့ဒီစာလင်းရမယ်လို့ပြီးသွားအဲ့ပါပေါ့နော်ဒီလိုပဲကြည့်ခဲ့ကြတယ်ပေါ့နော်အေးဆရာယူရောဟာကျမတရိတ်ထားမိတာတော်တော်ကြပါပြီဆရာမတော်ရွှေစည်းကွက်တို့နဲ့အမေဖေတွေလုံနေကြတဲ့ဟိုကလိုက်လိုက်နားထောင်တာဆရာကြီးရဲ့ series light ကြီးရှိတယ်လေအဲ့ဒါကြီးကျမအားတဲ့အချိန်လေးရပြီဆိုတော့လည်းအဲ့ဒါဟိုက TV နဲ့ connect လုပ်ပြီးတော့ join ပြီးတော့ကျမအားတဲ့အားနားထောင်နေနောက်တော့အဲ့ဒီကနေပြတ်သွားပြီးတော့ကျမပေါ့ဆရာတော်တို့နဲ့ပေါင်ကပေါ့ဆရာတော်အဲတမဆရာတော်ဦးတမပတိနဲ့တခါ join တွတ် join မိတယ်အဲအဲ့ဒီကနေပြီးတော့မှအဲ့ဆရာတော်ဦးတမပတိအဖွဲ့ထဲမှာပဲဘယ်သူကရှိနေလဲဆိုတော့အဲ့ဒီကျမတို့နဲ့အတူတူတရားအမြဲတမ်းတွေ့တွေ့ထိုင်နေတဲ့အဲဒေါက်တာလေးမြန်းမြောက်ရှိတယ်အဲ့ဒီဒေါက်တာလေးမြန်းမြောက်ထဲမှာဆရာကဆရာကြီးရဲ့ post ကို share လိုက်တာကျဲလိုက်တာမှာကျမသွားသတိထားပြီးတော့ဟာဆရာကြီးရဲ့ဟိုတင်တန်းနေစတော့မယ်ဘောနိုဘယ်မှာစတော့မယ်အိုးပျော့သွားတယ်ရမ်းမယ်ပျော့သွားပြီးတော့မှရအောင်ဒီလိုက်မယ်ရအောင်တက်မယ်ဆိုပုံမှာအဲ့ရနေစတော့မှပြန်ဟိုရေစက်လို့ပဲပြောအောင်မှာပေါ့ပြန်လဲလာတယ်ပြန်လဲလာပြီးတော့မှတောက်လျှောက်ကိုကျမဟိုအားထုတ်ဖြစ်တာပေါ့ဟိုအညာလက်အာရှိတယ်ကိုလုံးလမ်းရှောက်နေတဲ့လမ်းမှာလေကျမတို့တွေကအခုကဘာအမြင့်အလားသဏ္ဍာန်တူနေလဲဆိုတော့မတ်တက်စန်းကစားကလေးလေးတွေလိုပဲဟိုပြောရမယ်ဆိုရင်လေဟိုကျမတို့မှဟိုလမ်းကိုမဖြောင်းနိုင်ဘူးပေါ့မတည့်နိုင်ဘူးပေါ့ဒီရွေးနဲ့ဒီစကားပြောရတာလဲဟိုကရှက်တော့ရှက်ပါတယ်ဟုတ်ပါဘူးဒါပဲမှကျမတို့ခုနကပြောသလိုပေါ့နော်ဟိုဆရာတော်တရားရည်နာတယ်တရားစမ်းနေတယ်ဒီတော့လည်းဆရာတော်ရဲ့ဉာဏ်ပညာပေါ့နော်ဒီအရင်းနဲ့ကျမတို့နဲ့ဥမာမဟုတ်ဆရာတော်ကြားကြီးဆိုလို့ခေါ်တာဒါပေမဲ့ဆရာတော်ရဲ့ဉာဏ်ပညာနဲ့ကျမတို့ရဲ့ဉာဏ်ပညာလေးကတအားကွာခန့်နေတာပေါ့ဟုတ်တယ်အဲ့လိုရတာလေးဟိုဂိုက်လိုရတာလေးလုံးတော့စင်မပြေဘူးပေါ့နော်စင်မပြေဘူးအစင်မပြေဘူးဆရာနဲ့ကြားတော့လေကျမတို့ကဟိုတကုတ်ကုတ်ပြပြဆိုနဲ့လှမ်းမေးလို့ရတယ်လေဟိုမဟုတ်ဆရာတော်ကြားကြီးလို့ဆိုတော့လေအရန်ခွေအရန်ဟသွားပြီလေမေးလည်းမမေးရပါဘူးโอ้ซีอาเนี่ยจ้ะเราจมรเราอัจฉมัจจ์โหไล่နိုင်อ่ะป่ะเนาะอะคือဆိုလို့ရှင်ဒီမှာဆီယာမတ်တို့လည်းရှိတယ်จมรတို့ကလေမရှိန်ဟိုမုံးရမရဲတို့မရှိန်ဟိုရှိန်နေရတာတို့မရှိဘူးပေါ့ဆိုတော့ကိုကပုံလင်းလင်းနေပြောဆိုဆွေးနွေးပြီးတော့မှဟိုချောင်းလေးလည်းမှန်လားဘာလို့နေလဲတဲ့မတဲ့ရဲ့လားအမြဲတမ်းကိုလေ in touch ဖြစ်နေတော့အဲ့ဒါအရင်အားရတာပဲအရင်လည်းသဘောကျတယ်နောက်အစ်စ်ကလေးစာရီပြန်ဖတ်လို့ရှိပို့ပြီးတော့နားလည်သွားတယ်။အော်ဒီဆရာတော်ကြီးပြောတာကဒီလိုပဲ။အော်ဆရာပြောတာလည်းဒီလိုပါပဲလား။ဆရာကတော့မြန်မာစကားပြင်နဲ့ဒီဝိနားလည်အောင်ကိုအကုန်လုံးထုတ်ထားပြီးပြီ။ဒီ detail step ကိုပေါ့နော်။သူအထုတ်တဲ့ညအတွေ့အကြုံညတွေ detail step technique ကိုသူကမထွက်မထမ်းနဲ့အကုန်လုံးပြသပေးလို့နော်။အဲဒီခါကျတော့ဒီ technique တိုင်းလိုက်သွားနေနေရတယ်ပေါ့။ဆရာတော်ကြီးကတော့အကြမ်းမြင်ပြောသွား။အိတ်စာရီပြန်ဖတ်တဲ့အခါမှာပို့ပြန်ပြီးတော့ကိုနားလည်လား။ပို့ပြီးတော့စာဖတ်တယ်တရားနာနေတာပို့ပြီးတော့တိတ်ကံပေါ့နော်ဒီဘက်ကစာရီအုံလုံးကိုလေ့ကျင့်တာဆိုလို့ဒေါက်တာဟမ်မယ်ဒေါက်တာဦးဆန်းလွင်ကကျမတို့နဲ့ chat group တဲ့အဲ့ဒီဖောက်အဖွဲ့ chat group တဲ့ဒေါက်တာဦးဆန်းလွင်ကနေမှသူ့မိန်းမနာမည်မမချိုလို့ခေါ်တယ်ဘမအဒေါက်တာဦးဆန်းလွင်ကနေမှပြန် share ထားတော့မှကျမအရင်အားရသွားတာပဲဟာတွေ့ပြီဟေးဆိုပြီးတော့အဲ့ရနေတောက်လျှောက်တက်ချက်မကွာလိုက်တာဒါတော့မှဟိုဟာမလုံနိုင်တဲ့ရက်ကလေးလေပြက်ကွက်တာလေးတွေရှိပါတယ်မှန်အောင်တော့လိုက်တာပါပဲဟုတ်မတော်ခင်သန်းရှင်ကိုကျွန်တော်ဖိတ်ကြားတာဆွေးနွေးပေးတာအများကြီးကျေးဇူးတင်ပါတယ်မတော်ခင်သန်းရှင်နဲ့ဖြစ်စဉ်တူတဲ့ဆရာတစ်ပည့်အရင်းကြီးတယောက်အဲ့တော့ဒေါက်ခင်သန်းစဉ်မအသက်ကြီးတယ်ပြောတော့မရဲ့အသက်ကြီးအားထုတ်ခဲ့တဲ့ရင်ပတ်မှာရင်ပတ်နေရာ location လည်းတူတယ်ခံစားမှုလည်းတူတယ်သဘောထားတွေရှင်းပြလိမ့်မယ်မဟုတ်လားနည်းနည်းလေးပါဟုတ်အဲ့လိုဟိုရင်ပတ်နေရာဟိုလည်းဟိုဒေါက်တာရဲ့ကျေးဇူးတင်တယ်နော်ဆိုရင်သက်ရှင်ရဲ့အားထုတ်ဖို့လည်းဒါလို့ခေါ်ပါတယ်လေးစားပါတယ်နော်ဟိုအဲ့မှာဟိုကပါကျမလေးဒေါက်တာရှိအပါဝင်ပေါ့နော်အားလုံးကိုဟိုထပ်ပြီးနည်းနည်း highlight လုပ်ချင်တဲ့ point လေးပါလေ
คุณอาลูกจะมาวิธีน่าเวชชูบ่เนาะเยอะกว่าเวชชูคุณอาเปลี่ยนตัวบ่บ่เนาะด้วยเรื่องอะไรอะไรโอ้จะมาหน้าเกลือบ่จะมาหน้าเกลือทับอีโร่เอลูมิวลีบ่เนาะโอ้ก็รู้เปล่าเนี่ยเนเน่แลจองนี่ปู่นี่เตะทามแล้วเสร็จสิทธิ์นี้ตะคู่อ่ะเว้ยရှင်บามาสิทธิ์ใช่ป่ะเนาะด่านี้โหเจ้ามาเวทนาชู่ได้คามาเจ้ามาชู่ได้ตะโบดาเวทนาอยู่เป็ดตั้วออกป่ะเนาะไอ้โหชู่ได้ตะโบไม่ถูกผู้ရှင်เนาะด่านี้ป่ะเจ้ามาเลยไอ้โหไปสาทิ้งแก่เลยป่ะเนาะโหไอ้เวทนาโหเป็ดตั้วมาเด้ดีเวทนาเยอะจองอิงกันป่ะเนาะโหไอ้จองอิงกันอ่ะด่ายุติเยอะด่าจันๆเนี่ยผ่องเปลี่ยนหมดด่าอารมณ์เลยติจาบาเลยเสียยิ่งไม่จักขณะပြောโหลด่าหน้าเยเลยว่านี่บาอีป่ะเนาะဒီရုပ်တရားဖောက်ပြန်မှုကိုကျမတို့အမှန်တိုင်းမြင်မှုကြည့်တာပေါ့နော်အဲ့တော့ခုနကလည်းပြန်ဆက်ဆက်လို့ရှိရင်အဲ့တော့ဒီရုပ်တရားမတင်ကျင်းတဲ့သဘောပြောင်းလဲနေတဲ့သဘောဒါပထမအဆက်ပေါ့နော်ဒါသူ့ရဲ့သဘာဝလက္ခဏာဒါလေးတွေကိုဦးမြင်အောင်ကြည့်ရမယ်ဆိုတဲ့သဘောလေးကိုဒါဆရာကြီးကပေါ့ပူရာနဲ့တော့ဥပမာပြလိုက်တာပေါ့နော်ရုပ်ကိုကြည့်တယ်ပူရာတွေ့ရင်တွေ့မယ်တိုးရာတွေ့ရင်တွေ့မယ်ပေါ့နော်ဒီဟာပူရာကြီးပြောက်သွားဖို့လည်းမဟုတ်ဘူးတိုးရာကြီးပြောက်သွားဖို့လည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့အဲ့လိုဒီရုပ်သဘောလေးတွေထဲမှာဒီကြည့်နေစဉ်ကြည့်နေစဉ်တည်းမှာပေါ့နော်သူ့ရဲ့မတည်ငြိမ်တဲ့သဘောလေးတွေအော်ဗလာဖောက်ပြန်နေပါလားပြောင်းလဲနေပါလားဆိုတော့ကိုယ့်ရဲ့အာရုံမှာတကယ်မင်းမြင်ထင်လာအောင်လို့ပေါ့နော်အဲ့ဒါလိုမျိုးဟိုကြည့်ရမှာဖြစ်ပါတယ်ဆိုတာလေးကိုပေါ့နော်ဟိုမှားရမသွားစီစန္ဒာလေးပါနော်ဟိုအဲ့ဒီနေရာဒီမှာလမ်းချော်ခဲ့တယ်အဲ့လိုပဲပေါ့နော်ကျမဆိုရင်ဒါပထမဆုံးလက်မှာပေါ့နော်ဒီလိုဖိုင်လိုက်တိုင်းလက်နှစ်ခုထပ်နေတဲ့နေရာလေးမှာပူရာပူရာပူရာတွေ့တယ်မဲ့အဲ့ဒီသဘောတရားကိုသဘောမပေါက်ခဲ့တော့ပူရာနေမတက်တော့ဘူးပေါ့နော်ဒီပူရာကြီးဝင်မြင်နေကြည့်နေရသူဖြစ်တော့လေခုနဆရာကြီးပြောသူပူရာရင်တက်နေတာပေါ့နော်တကယ်တွေ့မဲ့တွေ့တဲ့အခါကျတော့နောက်ဆုံးမှာရင်မမှာဖြစ်တာဒါရှင်ကျက်တဲ့ဝေဒနာဒါလေးခဏလေးထားလိုက်ပါဦးပေါ့လေနှာသီးဝမှာရှူရင်ရှူတဲ့အခါမှာပေါ့နော်အဲ့ဒီတေချာကွာဒီအရှုခံလေးကိုမြင်လာတဲ့ဟာတိုးတဲ့သဘောလေးကိုစာရင်းမြင်လာတာပေါ့နော်တင်းတဲ့သဘောတင်းတဲ့သဘောလေးမှားမှဒါလေးကိုထင်ရှားထင်ရှားထင်ရှားအောင်ကြည့်တဲ့အခါမှာတော်နေသူစားလည်းခဏပြောတယ်မနဲ့လေလေတင်းပြီးတင်းလို့သူပြောတာတတိထိုင်းပါပါပေါ့နော်တင်းပြီးတင်းတို့ပြီးတို့ဆိုတာတိတ်မှန်တာပဲတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပေါ့နော်ဒါတင်းသွားတယ်အဲသူလေးကရော့သွားရင်တော့တင်းအဲအဲ့လိုမျိုးလေးပေါ့နော်ဒါလေးကိုကိုယ့်ရဲ့ဒီညံမှာမြင်လာရေပေါ့နော်အဲ့တော့ဒါလေးကတဖြည်းဖြည်းနဲ့ပျောက်သွားတဲ့အခါရှိတယ်အဲပြန်ပြီးတော့ပေါ်လာတယ်အဲဒီလိုမျိုးလေးပေါ့နော်ဒီပြောင်းလဲတဲ့သဘောလေးတွေပေါ့နော်ဒါလေးတွေကိုအာယုံစိုက်ပြီးကြည့်တဲ့အခါတဖြည်းဖြည်းနဲ့ဒါလေးကမြန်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 လာပေါ့တစ်ခုတစ်ခုပေါ့နော်တိုးလာတိုးလာတိုးလာလေးကမြန်လာတယ်အဲ့အားလေးကိုကိုယ်လဲလဲပြီးပေါ့နော်ဒါသိနေဒီသဘောလေးကိုပေါ့နော်ဒါကိုသဘောဆိုတာလေးကတကယ်တော့ကိုတကယ်တမ်းတွေ့ရခါကြရင်တော့လေဟိုဒါပို့ပြီးတော့မြင်လာပေါ့ဆိုတာကတော့ဖြစ်တယ်ပျောက်သွားတယ်မဟုတ်ဘူးပေါ့နော်ဒါလေးပေါ့အဲ့အားလေးကိုလည်းနည်းနည်းလေးပေါ့ပေါ့နော် highlight လုပ်ချင်တဲ့သဘောလေးပါရှင့် okay ဒါကိုအဲ့ရှင်ပြီးပေါ့နော်ကျောင်းလည်းဖြစ်ခဲ့တာပဲနှာသေးမှလေထွက်တယ်လေဝင်နေထွက်သွားတယ်ဖြစ်တယ်ပြက်သွားတယ်အဲ့လိုမျိုးတောင်းပါလေအဲ့လိုပေါ့နော်မှားရင်းခဲ့တာတွေအများကြီးပါရှင့်အဲ့ဒါဒီကို share လုပ်ပါတကယ်ကြည့်ပါရဲ့ဒေါက်တာခင်တန်းရှင်လို့ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြင်ညာပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင့်ဒေါက်ခင်ဒေါက်ခင်လည်းဒေါက်စင်သက်လို့ဘယ်ဝင်ဆွေးနွေးပေးပါဦးတခြားဓမ္မမိတ်ဆွေညာလေးနော်ရှိမှာပါကိုအသေးသေးအတွေ့အကြုံတစ်ချက်လေးဆွေးနွေးပေးပါဦးရှင့်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအမဟုတ်ကဲ့ရှင်းရမမတော်ယူနိုင်နဲ့မတော်မမတော်တော့ဒေါက်တာဒေါင်းတန်းစင်တို့ပြောသွားတဲ့အထဲလေးဒီမှာအဘောဆိုတာဘာလဲပြီးတဲ့ခါကျတော့ဒီသဘောအယောဆိုတာဘာလဲပုံလေးပေါ့ပြည့်ညက်ပေါ့လေနောက်ပြီးတဲ့ခါကျတော့ဒီဟာသဘောဆိုင်လာအောင်ဘယ်လိုရှုမလဲဆိုတာလေးတွေကိုတော်တော်လေးဟိုပဲပြင်းပြင်းဆုံဆုံပြောပြသွားပြီးဖြစ်ပါတယ်နောက်တစ်ခါဘယ်တော့စိတ်ထဲမှာဒါလေးတစ်ချက်ကလေးဆက်ပြောချင်တယ်ဆိုတာလေးကိုလည်းမတော်ခင်တန့်စင်ကခုပြောပြသွားပြီးဖြစ်ပါတယ်။ဘယ်တော့လို့မှားထက်ကြတာပေါ့နော်။ပူတာပဲတွေ့တွေ့သဘောကိုတွေ့လာတာပဲဖြစ်ဖြစ်ဝေဒနာကိုတွေ့လာတာပဲဖြစ်ဖြစ်စိတ်ထဲမှာဒါကြီးကိုပျောက်အောင်ရှူရမယ်လို့ထင်နေမိတတ်ကြပါတယ်။အဲ့ဒါလေးကလေဟိုဘယ်တော့လို့ဟိုပေါ့လက်တွေ့အားထုတ်ကြမယ် series တော့ကတခါအရှင်းမှာတော့ meditation teaching and practice အဲ့မှာတော့လည်းအများကြီးပဲဆွေးနွေးခဲ့ကြပါသေးတယ်ရှင်အဲ့တော့ဟိုဒီဘောနဲ့ရောနဲ့တွေ့ရှိတဲ့ level လေးရဆိုကြလို့ရှင်လည်းဒီတိုင်းမဲ့ညီပါလောက်ပေါ့လေစံချတတ်တဲ့နေရာလေးလည်းဖြစ်ပါတယ်အဲ့ညာလေးတွေမှာပြီးတော့ဝေဒနာကိုပဲဖြစ်ဖြစ်ပေါ့နော်ခုနကပြောသလိုဘောကိုပဲဖြစ်ဖြစ်ပြောင်းချင်စိတ်နဲ့လည်းမရှိရပါဘူး
Okay. Emma tan man ran sia lo ye ho ja che kle lo dwe lo khat sin lo pyan le nya wi pi ba au me. Emma lo sin ba lo vipatana shu ja de kha ma. Thu de phin kai ka dukkha vedana wo shu ja de kha ma bo ni. A lo di vedana ji wo pyaw aw shu me. So le sait ka le da sait jan ji thu thong na bo no.ဒီချိန်ထဲမှာပျောက်အောင်ရှုပ်လိုက်မယ်ကြောအောင်ရှုပ်လိုက်မယ်ဆိုတာအရာစိတ်ကြမ်းမျိုးထူထောင်တာဖြစ်ပါတယ်တဲ့။ဒါကြောင့်မို့ဒေါသကိလေသာရှားညံ့နေတာဖြစ်တဲ့အတွက်မြတ်စွာဘုရားရှင်ရဲ့အလိုကြမဖြစ်ပါဘူးလို့ဟောပါတယ်။နောက်တစ်ခုကတော့လေပျောက်ချင်လိုက်တာဆိုတဲ့စိတ်ပေါ့ဒုတိယချက်ကလေ။အဲ့တော့ချမ်းသာမှုလို့လားတောင်းတတာပေါ့လေ။ဆိုတာကလည်းလောဘကိလေသာရှားညံ့နေပါတယ်။ဒါကလည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုကြမဟုတ်ပါဘူး။နောက်ဆုံးတစ်ခုကတော့ဘလူကြီးနဲ့ရှုမှလဲဆိုလို့ရှိရင်တော့ဝေဒနာရဲ့သဘောလေးကိုသိလာအောင်ရှုရမှာဖြစ်ပါတယ်။အဲ့တော့ဝေဒနာရဲ့သဘောဆိုတာကတော့ကာယကဒုက္ခဝေဒနာဆိုတာတွေဒီဘယ်တော်လို့ရဲ့ဒီရုပ်သဘောလေးတွေစံတန်းစွာပေါက်ပြန်လာတာဖြစ်တဲ့အတွက်ဟောဘယ်တော်လို့ကဝေဒနာဘာပဲဖြစ်လာဖြစ်လာเมียมาပဲခနာကိုရဲ့เมียมาပဲဖြစ်လာဖြစ်လာဒီเวทนาရဲ့သဘောအရင်စစ်မြစ်ဖြစ်တဲ့ရုပ်သဘောတွေရုပ်သဘောလက္ခဏာတွေကိုတွေ့အောင်ရှုကြရမှာဖြစ်ပါတယ်เนาะအဲ့လိုရှုကြရှုတာမှရှုခြင်းဒီတာနည်းနဲ့မြတ်စွာဘုရားရဲ့အလိုတော်ကြဖြစ်ပါတယ်ဆိုတဲ့အချက်ကလေးကိုကျွန်တော်တို့ချက်ဆင့်ပြီးတော့ပြန်လည်မျှဝေပေးချင်ပါတယ်နောက်တစ်ခုကတော့လေမနေ့ကဟိုတရားမေးဖြေလေးတည်းမှာမှားတာတော့လည်းမဟုတ်ပါဘူးဘောပေါက်ကလေးနည်းနည်းလိုနေကြတာဒီပေါ့နော်ဟိုတော်တို့ဟိုဆွေးနွေးကြတဲ့အခါမှာဆရာကြီးကလေအဲပူသဘောလေးကိုဟိုဇောင်းပေးပြီးပြောဖြစ်တယ်ပေါ့လေအမှန်တော့ကိုစားပြူပြီးပြောတာပါအများစုတွေ့ရတတ်တဲ့လက္ခဏာဒီတစ်ခုဖြစ်နေလို့ပါအမှန်တကယ်တော့ခုနကမဒေါက်တာတော်ကြီးနဲ့ရှင်းပြသွားသလိုပဲပေါ့နော်ဘယ်တော့လို့ရုပ်တဘောတွေဆိုတာကဓာတ်ကြီးလေးပါးပေါ်ဖြစ်တယ်အဲ့ဒီထဲမှာမှပထမတေဇောဝါယောဒီဓာတ်တွေကထင်ရှားစွာတူတာလွယ်တယ်ဆိုတော့ခုနကမဒေါက်ကြီးနဲ့ရှင်းပြသလိုပဲဒီတေဇောဆိုလဲပူတာလဲတွေ့နိုင်တယ်အေးတာလဲတွေ့နိုင်ပါတယ်နောက်တချို့လဲပြောကြပါတယ်ငွေတယ်လို့ဒါကတော့လေဟိုနာမည်တက်လိုက်တာပေါ့နော်သူစိတ်ထဲမှာပူပူလောင်လောင်ကြီးတော့မဟုတ်ဘူးအေးတာလည်းမဟုတ်ဘူးဆိုတော့လေနှွေးတယ်ပေါ့ဒါလည်းပဲတေဇောပါပဲပေါ့နော်အဲ့တော့ဟိုအဲ့တော့သူကအေးတာတွေ့တဲ့သူကလည်းတခါဟိုပူတာကိုခဏခဏပြောနေပြီလို့လားတော့မသိဘူးပူတာကိုမတွေ့လို့ဆိုစိတ်တက်ကြတယ်လို့လေဟိုကြားမိတယ်ပေါ့နော်အဲ့တော့လိုက်ရှာနေမိတာလေးလည်းကြားမိပါတယ်ဒါလေးတွေကိုလည်းဘယ်တော့လူကလေဟိုစိတ်မပူပန်ဖို့ပေါ့နော်ဟိုအတူတူပါပဲဆိုတာလေးကိုလည်းဆက်ပြီးတော့ပြောချင်ပါတယ်ပြီးတော့ပူလာကိုကိုစားပြူပြီးပြောအဲ့ထဲမှာတိုးသဘောလေးတွေလည်းပါပါတယ်ဝါရောရဲ့တိုးခြင်းသဘောတောင့်ခြင်းခြင်းသဘောဒါကိုလည်းကိုစားပြူပါတယ်လို့ပြီးတဲ့အခါကျတော့လည်းပထဝီရဲ့သဘောဖြစ်တဲ့တင်းခြင်းမာခြင်းကျန်းခြင်းနူးညံ့ခြင်းပျော့ပြောင်းခြင်းဒါတွေကိုလည်းကိုစားပြူပါတယ်နော်အဲ့တော့ပူသဘောလို့ပြောပြင်းတယ်လို့ကျန်တဲ့ဓာတ်ကြီးရဲ့သဘောတွေကိုလည်းပူစားပြုပြီးတော့ပြောတာဖြစ်ပါတယ်အဲ့ခါကျတော့အဲ့ဒါလေးပါပဲဘယ်တော့လေနည်းနည်းဖြည့်ဆွတ်ပြီးတော့ပြောပြချင်တာလေးပါအဲ့ခါကျတော့နည်းနည်းလေးများဟိုပို့ပြီးတော့မှတ်မိသွားမလားဆိုပြီးတော့ဘယ်ဖြစ်ဖြစ်နည်းနည်းလေးအပြင်းကြီးလေးပဲဖြစ်ဖြစ်ပေါ့နော်ဘယ်တော့အနေပြီးတော့ဟိုတရားလေးရှောက်ကြည့်ပါမယ်ဘယ်တော့လျှောက်တဲ့အခါမှာဒီဥစ္စာတည်ပူခြင်းပြညက်လားအဲပူခြင်းပဲဆိုကြပါစို့เนาะပူခြင်းပြညက်လားဒါကသဘောကိုပြောတာလားဆိုတာလေညာအမားတို့တပည့်တော်ကိုဟိုလျှောက်ပြပေးကြပါလားပေါ့เนาะအဲ brainstorming ပေါ့အဲတော့ဘယ်တော့ပေါ့เนาะတရားလေးအားထုတ်တယ်ဘယ်တော့ဒီတပတ်တရားအထုတ်တဲ့နေရာမှာဟိုကျင်လာတယ်ပေါ့အဲ့နေရာဟိုခြေထောက်အောက်ပိုင်းတခုကကျင်လာတယ်ကျင်လာတာကြီးကိုတတိချာချာရှုမှတ်လိုက်တဲ့အချိန်မှာကြတော့အဲ့နေရာမှာဟိုပူနေတဲ့ပူနေတာကိုလည်းတွေ့အဲ့ပူတဲ့သဘောအဲ့ပူတဲ့အချင်းရယ်ပူတဲ့ခံစားချက်ကြီးက
ไลน์ลงเลยดูเว้ยไลน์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 ไ
Mama Greta Thing comment my eat her. Mama Greta Thing will pay like a gum. Mama soon will be wala. Vivo bus, Vivo Balazulam, Emma Lepit, Matia Lepita, do you worry? Learning is essential, she was, you know. Jamada, ma, doi can cure out tomorrow, Pinya, nearby. Oh, do I did my young lady the ball? Oh, pump, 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 Pong the damn chili mail with tomorrow, tenet, only go to me and elevate my matem, me mono. Jamati the lago to my pure abonnee and a bunch of eraga mat one, but the binado put your mammy in our jamap, yapping or sick at the taro. Not that taro. Pitador, jamat, did you tie a cool neck, honey? DDR, the mouth or discussion were not down the inebby. The chidoka sickness, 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 and now with side we interestingly, Nabido, see up your little book. Back up in an interesting zed like Ginida. Ginida, my aim, my mamma, Kuna, my yin, I go the lobe. But yet, my knackna little tree. Do I look, yes, you may be Tajida, then yes, you put me to my treasure, who we don't know my book on love. Giara, me, who pionly. But young lady, popular reality, the Chajago. Sigh, be too interesting, litchi, Negro. The missing little lily me, which was sighting any other. The dolly go, Josh. She did, popular, young lady of me. Miracle, no? And I do. Dalio was about the other money. Jabata, it does you don't pop out. No? Okay, thank you, Pa. Ero, tomorrow, I'm not a Okay, but I'm not just like a mare. You saw very well, yeah. Oh, doing it, Polya, Yet, ดาดีเด้พี่တော့มะคุณากาပြောသွားတာလीดูกองออกมาเนาะအဲနာနာရီယာလေးကိုမျက်စိလေးဖွင့်ပြီးတော့ကြည့်နေတာကပို့ပြီးတော့ဟိုချင်းချက်စီလေးတွေကိုပုံမြင်လာရတယ်ဆိုတာလीဒါကဖြစ်နိုင်မှာပါကြောင့်လဲဆိုဆရာကြီးရဲ့ညွှန်ပြတဲ့အထဲလေးမှာလीပါပါတယ်စိတ်ကိုစိတ်တင်းကြက်လာတဲ့ခံမှုလေးတွေမှာစိတ်ကိုလျှော့နေတင်းလေးဖြစ်ပါတယ် ကျွန်တော်ကလွတ်เสียပေါ့လေဒါပေမဲ့မျက်စိလေးသားလေးဖွင့်ကြည့်ပြီးတော့တောင်းတောင်းဦးတော့မတွေ့တော့လို့မကြည့်ကြဘူးပေါ့နော်ဒါလေးဖွင့်ကြည့်ပြီးတော့ဆိုတော့စိတ်ကလေးအဲ့ချိန်မှာ Thank you.
chat box man le tha paw pyo tha de do mya san da khin ma de yo tbo lu chi ma de shi ni ne a ra wo le jama tbo tu ba de ba phit lu le so pin nyet tbo ri ye aw ma tbo pin nyet ye aw ma tbo le ri ba jama tbo le ri ba shi ni ma le a ro di chin sha ya chin sha paw pin nyet ka paw pyo chin sha ni ni pin nyet paw no အမကပြမတ်တဘောလေးကိုကျမတို့တမာတိကောင်းကောင်းနဲ့ဟိုပါပို့ထင်ရှားအောင်ဖော်ထုတ်လိုက်နိုင်တယ်ဆိုလို့ရှိတာညက်တာတော့ဒီဝေးကိုပေါ့ပေါ့နော်အဲ့ဒါဒုညဆန္ဒခင်လည်းတဘောတူပါတယ်ပါတယ်နောက်တစ်ခုလေးညကြည့်လို့ရမှာမသိဘူးနောက်တစ်ခုလေးနောက်ထပ်အတွေ့အကြုံလေးတစ်ခုလည်းရှောက်ထားကြည့်ကြပါလိမ့်မယ်ဘယ်တော်ကြီးရဲ့ဘယ်တော်ရဲ့ကိုထွေးတွေပါတပည့်တော်အဲ့လိုကြီးကြီးဆရာကြီးဆရာတော်ကြီးဆရာကြီးတို့ကိုကိုယူကာရကြီးရှောက်ခဲ့တာပါအဲ့ရနေပြီးတော့ပဲစူးစမ်းပြီးတော့ကျင့်ကြံအားထုတ်ခဲ့တာပါနောက်တစ်ခုကတော့မဟရေဘယ်တော်အားထုတ်နေရင်အားထုတ်နေရင်နဲ့လေနှလုံးခုန်တာပေါ့နော်နှလုံးခုန်တာဟိုပဲပိုတိနေတော့တယ်ကြံတဲ့ဟိုငကိုရှုမှတ်နေတဲ့အာယုံကလည်းစိတ်ကအဲ့ဟိုဆက်ထားလို့မရတော့အဲ့နှလုံးခုန်တာရပဲဒုံဒုံဒုံနဲ့ဒါမျိုးပဲတိနေတယ်အဲ့လိုတိနေတယ်ဆိုခဲ့လို့ရှိရင်ဘယ်တော့အဲ့နှလုံးခုန်တာယူပဲဆက်ရှင်မှတ်ဖြစ်သွားတယ်ပေါ့နော်အဲ့လိုဆက်ရှင်မှတ်ဖြစ်တဲ့အားကမှန်ပါသလားဒီဥစ္စာလေးရရှိခဲ့လို့ရှိရောတပည့်တော်ပြည့်ညတ်ကိုရှုနေတာဖြစ်နေပါသလားဒါမှမဟုတ်ရင်ပရမတ်ကိုရှုနေတာပါဒါလေးလည်းကွက်ကွက်ပြပြတိလို့ပါတယ်အဲ့ဒါညောစံစာပြည့်စုံပါရရှင်ရမလားဒီချင်ပါလေကျမကျမအဲ့ဒါလေးကိုလည်းဆွေးနွေးကြပါလေရှင်ကျမကိုဆွေးနွေးဖို့ကရတယ်မမိုင်းတန်ပြောပါဟုတ်ကဲ့ဟိုတော်ကြီးကပြောသလိုပဲကျမခုနကတော့သဘောလို့ပြောလိုက်တဲ့သဘောလေးရပါတော့ဆိုတော့ဟိုကျမခုနကတော့အဲ့ဒီအချိန်မှာကျမမှလည်းဒုရဖြစ်နေပါတယ်။ဘာလဲဆိုတော့လေလေးကိုဝင်လိုက်တယ်အဲရှူသွင်းလိုက်တယ်ရှူထုတ်လိုက်တယ်ဆိုတဲ့အချိန်လေးမှာကျမတိုးသဘောလေးကိုပဲတွေ့နေတာပါ။ဟိုဘယ်လိုပြောမလဲပရမတော့ဟိုရိုးရိုးပြောမယ်ဆိုတော့ဆက်ရှားရှားပေါ့နော်။အဲ့ဒီကနေပြီးတော့မှဒီဆက်ရှားရှားလေးကဘာလို့ဖြစ်တာလဲဘာလို့ဖြစ်တာလဲဆိုတော့တိုးလာတယ်တူလာလေးကပြင်းလို့ရှိရင်ပြင်းပြင်းလေးဖြစ်လာတယ်ရော့သွားရင်ရော့ရော့လေးဖြစ်လာတယ်အဲ့တိုးသဘောလေးကရော့သူရော့ရော့လေးဖြစ်လာလိုက်တိုးတိုးလေးဖြစ်လာလိုက်အဲ့လိုလေးဖြစ်လာတော့ဩဒါလေးကသဘောလေးပဲလို့ကျွန်မစိတ်ထဲမှာအဲ့လိုအောင်းမွေးလိုက်လို့ပါအဲတို့ဤခိုင်လည်းဟိုသူဟိုဟာလို့လို့ဟိုအဖြေမှန်လေးကိုလို့ကျွန်မသိချင်တယ်ပေါ့နော်ကျွန်မဒီဟာလေးကဟိုတိုးသဘောရော့သဘောလေးမို့လို့ဒါလေးကလည်းသဘောပဲလားပေါ့နော်အဲ့လိုပြောပြနေဒီပေါ့အဲရောနေတာဆိုတော့ကျွန်မလည်းသဘောပေါက်ပါတယ်ဟုတ်ကဲ့နောက်တစ်ခုကအဲ့လိုဖြစ်လာတဲ့အခါကျတော့ကျွန်မမခံနိုင်တော့ဘူးမခံနိုင်တဲ့အခါကျတော့ခဏလေးဆက်ပြီးကြည်နေကြည်နေနဲ့အဲ့လိုဝင်လိုက်ဟိုဝင်လေထွက်လေလေးကိုပဲကြည်ရင်ကြည်ရနေကျွန်မနှလုံးကိုယောက်သွားတာအဲ့နှလုံးကိုယောက်သွားတဲ့အခါမှာကျွန်မဟိုဆရာကြီးလမ်းညွှန်လို့ဆိုပြီးတော့ကျွန်မဟိုဟာဟို32ဂေါထာသာကိုကျွန်မလေ့လာတဲ့အခါမှာအဲ့32ဂေါထာသာမှာအေးနှလုံးဟာပထဝီဓာတ်ထဲမှာပါတယ်ဆိုတာကိုကျွန်မသိရပါတယ်အဲ့ဒီအခါမှာဒီနှလုံးရဲ့နှလုံးခုန်တံဒုံဒုံဒုံဆိုတဲ့အတန်ကိုကျွန်မလိုက်ပြီးတော့မလုပ်လိုက်တယ်ဆိုတဲ့အခါကျတော့ကျွန်မလိုက်မှတ်မိလိုက်ပါတယ်အဲ့လိုမှိုက်တဲ့အခါမှာနောက်ကနေပြီးတော့တိုးသဘောလေးနောက်ကလိုက်လာပါတယ်အဲ့တိုးသဘောတင်းသဘောဆိုတာလေးနှစ်ခုကလိုက်လာတဲ့အတွက်ကြောင့်ကျမလည်းမှန်လားလို့ကျမစိတ်ထဲမှာမှားနေလားဒီဥစ္စာကိုမှတ်ရမှာလားမမှတ်ရဘူးလားဆိုတော့အတိလေးလေးကျမစိတ်ထဲမှာဝင်နေပါတယ်အဲ့ဒါလေးကိုကျမကိုလည်းရှင်းပြကြပါဦးကျေးဇူးတင်ပါတယ်အဲရှင်းပြကြပါဦးမတော်တို့တို့ရေကန်ရှင်းကျမလည်းရှင်းပြကြပါဦးဘောဘောရဘောဘောဒုက္ခရောက်နှလုံးခုန်တာကိုရှုလို့ရပါတယ်နှလုံးခုန်နေဆိုတာကဒီနှလုံးခုန်နေတယ်ဆိုရင်တော့ဒါပြညာကိုရှုရတယ်ပေါ့နော်ဒါပေမဲ့ခုန်ခြင်းရဲ့အနောက်မှာဗာကြောင့်ခုန်တာဟုတ်ကဲ့ပြန်ပါဟုတ်ကဲ့ဟုတ်ကဲ့တိုးလာတယ်ရှုလာတယ်ဟုတ်ကဲ့ဘောတိုးလေးတဘောလေးရှိတယ်ဘောတိုးဟုတ်ကဲ့ခုန်တာပေါ့ဟုတ်ကဲ့အဲ့ဒါလေးကိုပဲကြည့်ပါဟုတ်ကဲ့ရှားနေဆိုအလုံးတဘောတိုးတဘောကြောင့်ခုန်တာဖြစ်တဲ့ကြောင့်မို့လို့နှလုံးခုန်တာကြီးပြင်းရဖြစ်ပြီးတော့ခုန်တာကိုဖြစ်စေတဲ့တုတ်သဘောတူသဘောကြီးပြမှတ်ဖြစ်ပါတယ်။ဒါကြောင့်မလို့ခုန်တာကိုပဲဆက်ကြည့်ရအောင်လို့ရှင်။ဟုတ်ကဲ့ပါအမကျေးဇူးများကြီးတင်ပါတယ်။ဟုတ်ကဲ့ပါရှင်။
ကဲစဉ်းစဉ်းကြံသေးတယ်စဉ်းစဉ်းစဉ်းမပြောရင်မပြီးတော့မိမဲလူမရှိမမအမကိုသဘောအယောကနေသဘောလေးနည်းနည်းပြောကြည့်မယ်လေမဟုတ်ကိုရှိတယ်ဟုတ်ဟုတ်လေဒီကဟိုမိတ်ဆွေတွေမှာတခုလေးသတိထားမိတာလေဟိုတနေ့ကမမတယောက်လည်းမေးတယ်ဟိုဝင်လေထွက်လေကနေပဲတမာတိထူထောင်ရမှာလားတဲ့မာသူကျမ်းမြင့်နဲ့တင်မနဲ့ထိတဲ့နေရာပဲတမာတိထူထောင်လို့ရလားဆိုတာအဲ့အဲ့ဒါလေးလည်းပြန်ပြီးတော့နည်းနည်းလေးသတိလေးပေးချင်ပါတယ်ဓမ္မမောင်နှမများကိုဝင်လေထွက်လေကပဲရှူးရှူးဖောင်းဖင်ရပဲရှူးရှူးကျမ်းမြင့်နဲ့ထိတိရပဲရှူးရှူးတမာတိထူထောင်လို့ရပါတယ်လို့အဲ့လိုတမာတိထူထောင်လို့ရပြီးတဲ့အခါမှာအရှုခံမမတွေဆိုတာပြောထားသလိုရုပ်ရုပ်ရဲ့သဘောတစ်ခုခုကိုတွေ့မယ်ပေါ့နော်ပူတာပဲတွေ့လှုပ်တာပဲတွေ့တိုးတာပဲတွေ့တိမာတာပဲတွေ့တိဘယ်ဘာသဘောကိုတွေ့သဘောတစ်ခုကိုတွေ့ပြီဆိုရင်အဲ့သဘောရဲ့ပြောင်းလဲဖောက်ပြန်တဲ့သဘောကိုတွေ့ရင်ပထမဆုံးတော့ချက်ချင်းဘယ်သူမှတော့သဘောစစ်စစ်ကြီးကြီးမရောက်ဘူးပေါ့နော်ဟုတ်ကဲ့အဲ့ဒါကိုရောကတော့ဘယ်လိုတွေ့ခဲ့လဲဆိုတော့ဆက်စားချင်းတမာတိထူထောင်ကတော့ဝင်လေထွက်လေနဲ့စားခဲ့ပါတယ်ဝင်လေထွက်လေကနေစားခဲ့ပြီးဝင်လေထွက်လေကနေတမာတိတော့တော်တော်ရတဲ့အထိတော့ရောက်သွားပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့ဟုတ်တော့အရင်တင်းတောင်တာတွေကိုခံတော့သိခံနိုင်တဲ့ဒီတမာတိကြီးတော့ကောင်းသွားတော့တွေ့ရပါတယ်။ဒါပေမဲ့အဲ့ဒီဝင်လေထွက်လေကနေညံမဖြစ်ပဲနဲ့တရက်ကျတော့မျက်လုံးရှည်မှာလှုပ်တယ်လှုပ်တယ်ဆိုအဲ့ဒီလှုပ်သဘောကနေစပြီးတော့ရုပ်ခံရုပ်ရဲ့သဘောလေးကိုစပြီးတွေ့ခဲ့ပါတယ်။သစာချင်းတွေ့တော့ကတော့ပြညက်စစ်စစ်ပြညက်တွေဖြစ်နေတာပေါ့နော်။အဲ့ဒီလှုပ်တာလေးကခုနမမတန်ပြောသလိုတိုးပြီးတင်းပြီးတင်းလို့ဇင်ရကျတလှုပ်ပြီးတလှုပ်တလှုပ်ပြီးတလှုပ်အဲ့လိုလေးတွေ့ခဲ့ပါ။အဲ့တလှုပ်ပြီးတလှုပ်တွေ့အဲ့လှုပ်လေးတွေကပြင်းွားတယ်အရင်ပြင်းွားတယ်လဲွားလဲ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 ပြင်းပြန်ရော့တယ်အဲ့လိုမျိုးအပြောင်းလဲလေးကိုတွေ့တယ်တွေ့ပေမဲ့ဆရာကြီးကိုလည်းခဏခဏရှောက်ပါတယ်လှုပ်သဘောတော့တွေ့တယ်သိမရှိတော့မရှိဘူးသိမရှိမရှိမတွေ့ဘူးမတွေ့ဘူးဖြစ်ရနေတဖြည်းဖြည်းနဲ့ကိုယ့်ကိုယ်လည်းသဘောပေါက်လာတယ်သိကျင်စိတ်တွေများနေတယ်ဆိုပြီးသိကျင်စိတ်ကိုရှော့ရမယ်လို့ဆိုတော့သဘောတစ်ခုသဘောထားလေးတစ်ခုထည့်လိုက်ပါတယ်နောက်သူပြတာပဲကြည့်မယ်ဆိုတော့သဘောထားတစ်ခုထည့်တယ်ဒါပေမဲ့အဲ့သူပြတာပဲကြည့်မယ်နဲ့စူးစမ်းနေတဲ့ဂျားထဲမှာလဲကျူနီလေးလဲကောင်းကောင်းလို့ပြောလို့ပါတယ်။အဲဆက်စားချင်းတော့စူးစမ်းရမယ်မမအိတ်ခံလဲခဏခဏပြောရဲစူးစမ်းရမယ်ညီမလေးအဲ့ချင်းကြစူးစမ်းတော့လဲဆိုတော့ဘလို့စူးစမ်းရမလဲမသိဘူးဆိုပြီးဖြစ်ခဲ့ပါတယ်။အဲဆရာကြီးသုံးတဲ့တကလုံးနေအမြိုင်ထဲမှာကိုနဲ့ဘာကြိုက်သွားလဲဆိုတော့တည့်ရက်မှာရုပ်ရှင်ပြသလိုမကြည့်နဲ့တဲ့အဲ့ညာရောက်စူးစမ်းရမယ်ဆိုတဲ့အခါမှာဇင်းသဘောပေါက်ပြီးတော့အဲသူပြတာကြည့်မယ်သူတွေ့ချင်းထိုက်တန်တဲ့တမာတိရှင်တွေ့မှာပဲဆိုပြီးသဘောထားပြီးစိတ်ကလေးကိုလျှော့ပြီးတော့နည်းနည်းအရန်တော့ထင်အာယုံကိုအရန်မကပ်ဘူးနည်းနည်းခွာတယ်ဒါပေမဲ့ခွာလိုက်ပြီမဲ့သူ့ပုံမှာစိတ်ဝင်စားမှုလေးထည့်ပြီးတော့ဘလိုလေးဖြစ်နေတာလဲစူးစမ်းပြီးတော့ကြည့်လိုက်မယ်လို့ဆိုပြီးထည့်လိုက်တဲ့အခါမှာအဲ့အချိန်ကြာမှာပဲလှုပ်တယ်ချက်ချင်းပဲပြတ်သွားတယ်လှုပ်တယ်ချက်ချင်းပဲပြတ်သွားတယ်ဆိုတော့ပြီးမရှိဆိုတော့ ਪਰ မတ်စစ်စစ်ကိုရှုလို့ရသွားပါတယ်လို့အဲ့ဒါလေးဝင်များနေတာပါမမတို့ကျေးဇူးတင်ပါတယ်။ကဲဒီနေ့တရားဆွေးနွေးကြတဲ့သူပေါင်းအားလုံးကျေးဇူးအများကြီးတင်ပါတယ်။ဥဆောင်ဆွေးနွေးကြတဲ့မိုက်ဒီအားလုံးလည်းကျေးဇူးတင်ပါတယ်။မက်ဆေ့ဘောက်မှာဆွေးနွေးကြသူများကျွန်တော်တို့အပြင်မှာဝင်ရောက်ဆွေးနွေးကြသူများအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်။ကြီးတဲ့ကြီးတဲ့ပို့ပြီးတော့ကျွန်တော်တို့တွေအေးအယောဘောကနေပြီးသဘောတွေကိုမှန်ကန်စွာတွေ့သွားနိုင်ကြဖို့အမှန်ကန်ကန်စူးစမ်းပြီးတော့အမြဲတမ်းစဉ်ဆက်မပြတ်အထောက်ပေးကြစီဖို့ကျွန်တော်ကနေပြီးတော့ထမဟေလို့ဆိုပါတယ်ဒီနေ့တော့ကျွန်တော်တို့ရဲ့စကားဝိုင်းလေးကိုဒီညနေပဲရောက်သိမ်းမပေးဖို့အမှန်ပါလေခင်ဗျာမိုင်ဒေါက်တာနာမီခင်ဗျာတက်နေပြဟုတ်ကဲ့ဟောပေါ့နောက်ဆုံးစကားဆရာရဲ့အမတန်တန်မှုရှိတဲ့စကားလဲဆောင်လေးလေရောနေတာလေလောနေကြလို့ဆိုတာလေးကိုကျွန်မပြန်တကြည့်ရအောင်နောက်ဆုံးလေးအာရောနေတာလောနေကြလို့ဟုတ်ပါတယ်မဟုတ်ဘူးတဆင့်ချင်းတဆင့်ချင်းလေးကိုလေအဲထင်းထင်းရှားရှားလေးပေါ့နော်စိတ်အေးအေးလေးနဲ့အဲ့လိုမှန်မှန်ကန်ကန်လေးတဆင့်ချင်းစီကြည့်သွားနိုင်ကြဖို့အားလုံးကိုလေအကြံပေးနေတယ်နော်ဟုတ်ကဲ့မက်ဆေ့မက်ဆေ့ပေါက်လေးမှာတောင်းလျှောက်ကြနေတာလေးရတယ်ကျေးဇူးတင်စရာကောင်းပါတယ်တော်မြတ်မြတ်တန်ကလည်းစဉ်းစားဖို့ကျေးဇူးတွေတင်ပါတယ်တော်မြတ်တန်အဲမေဆန္နာခင်ရဲ့မက်ဆေ့လေးတွေရတယ်တော်တော်သဘောကောင်းတော်တော်သဘောပါတယ်အမှန်လိုက်တာအမှန်လိုက်ဟုတ်ပါဘူးအလုံးမှန်ပါလေခင်ဗျာအေးစမ်းပါခင်ဟုတ်ကဲ့မမယင်ကျေးဇူးတင်ပါတယ်ကျမတို့လည်းဟုတ်တယ်ကျမတို့ကျမတို့လည်းလောနေကြတာပါတကယ်တမ်းကျတော့အာယူအမြန်ရောက်ရှင်တော့ကျမတို့လည်းအဲ့လိုဖြစ်ဖြစ်နေတာပါအော်ကျွန်တော်လည်းပါပါအတူတူပါပဲဟုတ်ပါ
จม้าชื่ออ้าอีหลอเนาะอ้าจีโลจม้าไอ้หลุผิดๆเนี่ยอ้าโลกูเสกกูมาเสียอีไม่ได้เปียวมาจม้าเลยทีนี้มันเนี่ยเสียอีอ่ะโหเสียอีเนี่ยจม้าไอ้สุนิจกดูตะคาเปียมีหน้าท้องเนี่ยขาจ้ะรอเสียอีเปียวได้สึกลงนี่เด้มาจม้ารู้ผิดๆจริงลงมาไม่ลงดิอ้าอีป่าเยดาเนี่ยจม้ารู้บารู้อีจริงนี่ล่ะเลยกูว่ากูจะมาเว้ยเสียเจ้ามาอ๋อกูล้อนี่ล่ะดิอ้าอยู่เลยหลุเอาไม่ไล่ไปหอกเว้ยป่ะอ่าๆนี่สิเป็นเว้ยเสีย
We bring, we hope, a poor women, the mamma swim yago, a two Jesu din she barishing. Jinnya, we put the Nadia, Bwamia, the Kudu Kamumia, the Yasuinu Najaya, the Kudu Kamumiago, and Mia, we jabba machine. Jinne, Yaku, Piu Piu, the Mia, Mia Bagago, Miba Seya, Muta Hane, Uma Sangja, Uzao Naga, a yin sayui. See the mea lonzo, bong dons at de, pipi the mea, weeny yadu, yaja bazi, bing a weedy, mea tweeta do cause it all. Kudo, a mea, ro muja bagong long, ta do, ta do, ta do. Kudo, Amia, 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 Juro Muja Bagong Long, Ta do, Ta do, Ta do. Kudo, Amia, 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 Juro Muja Bagong Long, Ta do, Ta do, Ta do. The mamma is a big cool about Maledo canao, Malodot the D. Say do pin, Jinjan, Bwamian, and Jabazi shame.